चेजुरो शिम एगा महापानीटा मोगो स्यारो फ्याजी अमरा पुराम्यु मिंगला येता दमा युंजी बोड़े सेखोने ये सेटला छाउसेट खुने नाई होचा सुमारो मुआ तो लुमाई ने लुले मा खेजा प्या बों तेयारो ဒီမှာပဲတဏှာကျွန်ဉာဏ်ကလွတ်ကင်းပြီးလာတဲ့ပုဂ္ဂိုလ်တွေကလည်းရှိသေးတယ်မှန်ပါပါဘုရားဘုံနေဆိုတော့ဈေးတွေကပြောင်းဝယ်တွေကကုန်ဆိုင်ကပြီးဒီကလာထားလိုက်တော့ဒီနေ့ဖြင့်တဏှာခိုင်းတဲ့ခန္ဓာကိုယ်ကြီးဖြစ်မှလွတ်ကင်းတယ်တရားတော်ရှာအောင်မယ်ဆိုပြီးသိရတာရှာနေကြ နေတိုင်းကျန်နိုင်တဲ့ပုဂ္ဂိုလ်ကတော့ဖြင့်တဏှာစစ်တိုက်ပြီးဒီကာလအနိုင်ယူမယ်ဆိုပြီးထွက်လာနိုင်ကြဘူး။ဘုန်းကြီးများကတော့ဖြင့်တဲ့တဏှာကိုတစ်ချိန်သေးတိုက်နိုင်တဲ့ပုဂ္ဂိုလ်လဲအဲသူပါရမီသူညာလိုက်မဲ့ဖို့ရပါစေသာဆိုတဲ့စိတ်ထားတော့ရှိတာ။နေတိုင်းတိုက်ပြီးဒီကာလလာနိုင်တဲ့ပုဂ္ဂိုလ်တွေကြတော့အဲသူကတော့အရင်တဲ့ဘုပ္ပုဂ္ဂိုလ်တွေတဲ့သာပြီးဒီကာလ မိမိရန်သူမိမိရန်သူမှန်းသိတဲ့အတွက်သူကတော့ပြင်နေတိုင်းလိုလိုပဲဥပဒနာမဲ့လောကုတ်ပြမဲ့ဝိပဒနာမဲ့တင်တဲ့ရှေ့ပြေးသားပြီးတိုက်ကြအဲ့ဒီပုဂ္ဂိုလ်တွေအတွက်ကိုလည်းဘုန်းကြီးကမြန်မြန်ကူးမြောက်ဖို့ကိုအကူအညီပေးရမှာပဲမှန်ပါပါဘုရားတခါတခါမှတိုက်တဲ့ပုဂ္ဂိုလ်ကိုလည်းအကူအညီပေးရပါဘုရားဘုန်းကြီးဦးလာကိုပေးရမှာရှိပဲမှန်ပါပါဘုရားအဲ့ဒါကြောင့်ဒီနေ့နေတိုင်းဟောနေကြ
मैं ဘုညာဘုညာကိုရတယ်နီးတို့ကတော့ပဲသွားနိုင်နေဆိုတဲ့ပုဂ္ဂိုလ်တွေအတွက်ကိုဥလာဘူးတို့ဥဒိတ်တို့ဒီနေ့ပြီးတာပေးရမယ်မှန်ပါဗျာပြီးတာပေးရမယ်တိုင်းနေရာမှာဝိသကြာဝိဇာယ်ဆိုတာကဝရိယစိုက်ပါလို့ပြောမှန်ပါဗျာ ဝရိယဝရိယကြီးစိုက်နေလို့ရှိရင်လေပညာမပါရင်မောရုံပဲရှိမယ်ပညာမပါရင်မောရုံပါဘုရားအဲ့တော့ဘုရားဝရိယစိုက်ပါဆိုရင်တတိထာဝရိယစိုက်ပညာနဲ့ခန္ဓာကိုယ်ကြည့်ပါပတိထာဝရိယစိုက်ပညာနဲ့ခန္ဓာကိုယ်ကြည့်ပြီးနာကြပါပါဘာလို့ကြားမလဲပညာပါဘုရားတတိထာရမလားခန္ဓာပါဝရိယရော ပညာနဲ့ရောပညာပါဘုရားအဲတတောပိခွေပိခုဝေရိယသံသနာကာရောအယံဝမာကာနုသာရဏီလို့ဘုရားကအချိန်ကောင်းများစွာမှာတဲ့တတိတာဝရိယစိုက်ပညာနဲ့ကြည့်ပြီးနာကြပါလို့ခေါ်လိုက်နော်ပညာပါဘုရားအဲဒါမှမိုက်တာကိုယ်ကမိုက်နေတယ် မိုက်တာမိုင်မှန်းသိတဲ့ပုဂ္ဂိုလ်တယောက်မိုက်တာမိုင်မှန်းမသိပြတဲ့ပုဂ္ဂိုလ်တယောက်ဒီနောက်တော့တွင်ဘုရားသခင်ကရုဏာကြီးကမိုက်တာမိုင်မှန်းသိတဲ့ပုဂ္ဂိုလ်တယောက်ရှိတယ်ရှိတယ်မိုက်တာမိုင်မှန်းမသိတဲ့ပုဂ္ဂိုလ်တယောက်လည်းရှိတယ်ကွာအဲ့ဒါဒီတရားတော်ဘယ်လုံးမှသုံးဖြတ်ချက်ချဖို့ကောင်း ဘယ်လိုဆုံးမြတ်ချက်ချရမလဲလို့မေးလို့ရှင်မိစ္ဆာမိုင်မှန်းသိတဲ့ပုဂ္ဂိုလ်ဒီဘယ်ပုဂ္ဂိုလ်မျိုးလဲမိစ္ဆာမိုင်မှန်းမသိတဲ့ပုဂ္ဂိုလ်ကလည်းဘယ်ပုဂ္ဂိုလ်မျိုးလဲဆိုတာဝေဖန်ဖို့တရားတော်ဘယ်တော့မှသုံးဖြတ်ချက်ချလို့ရှင်ဘုရင်ပညာရှိဆိုတာပေါ်လာလို့နော်ဘောင်းလာတယ်ဘောင်းလာတယ်အေးဒါကြောင့်ဘုရားသခင်ကရုဏာကြီးက မိုက်တာမိုင်မှန်းသိတဲ့ပုဂ္ဂိုလ်ကလူလိမ္မာဟိမိုက်တာမိုင်မှန်းမသိတဲ့ပုဂ္ဂိုလ်ကသူ့ဟာသူလူလိမ္မာချင်းနေရင်ပိုမိုက်တယ်ကွာမိုက်တာမိုင်မှန်းသိရင်ပိုမိုက်တယ်ပုဂ္ဂိုလ်ကပညာရှိချင်းနေရင်မိုက်ပါဘူးပိုမိုက်တယ်လို့ဥဒ္ဓဘုရားတက္ကသိုလ်ကသုံးဖြတ်ချက်ချပါမှန်ပါဗျာမိုက်တာမိုင်မှန်းသိရင်ပိုမိုက်တယ်လူလိမ္မာတို့မှတ်ကြကြမှာနော်
မိုက်ကြလို့သူ့ဟာသူမိုက်မမရဘူးသူ့ဟာသူလူပါခြင်းပိရိကာရနေပိရိကာရနေတဲ့ပုဂ္ဂိုလ်ကြတော့ဘယ်လိုဆိုကြပါ့မလဲရှင်းမလားရှင်းပါပါဒါဖြင့်ယနေ့တရားပွဲမှာဘုရားခင်ကုရမေကြီးကဟောလိုက်ပါမွေးရဲဘုမလူလင်မာတော့မရှိဘူးခေမှန်ပါပါမိုက်တာမိုက်မန်းသိသွားတဲ့ပုဂ္ဂိုလ်ကပဉ္စဉ္စဘုံညာရမှန်ပါပါမိုက်တာမိုင်မှန်းသိတဲ့ပုဂ္ဂိုလ်ဟာဉာဏ်ရှိပါဘူး။မိုက်တာကိုသူ့ဟာသူလူတိုင်းမှာချင်းနေတဲ့ပုဂ္ဂိုလ်ဟာမက်ဖို့မဝေးဘူး။သဘောကျလား?ကျပါဘူး။ပါဠိတော်ကလည်းရှိတော့လို့မေးဖို့လိုတော့ယောဘာလောပင်ရိမာရယံပဏိတော်ဝါပိသေနသောယောဘာလောကျင်သူမိုက်တယ်ဘာရယာမိမိုက်တိဖြစ်ကိုပညာရှိသိသောတောပုဂ္ဂိုလ်သည်ပဏိတော်ဝါပိပညာရှိသည်လေဟောတိဖြစ်နိုင်မိုက်တာမိုင်မှန်းသိရင်ဘာလောကမိုက်တိဖြစ်ပါလေပဏိတမာနီသူကိုယ်သူပညာရှိလို့သိနေသောတောပုဂ္ဂိုလ်ကိုဝေးစင်တဲ့အတိဘာလောတိမိုက်တဲ့မိုက်တဲ့ပုဂ္ဂိုလ်ဖြင့်အဟံဃာဘုရားသည်ဝရမိဟောတော်မူ၏မိုက်နေတဲ့ပုဂ္ဂိုလ်ကသူဟာလူသူကိုယ်သူလူတွေမှာထင်းနေရင်မနဲ့ဆိုကြဘူးပုံမိုက်တယ်လို့သုံးပြချက်ချက်ကြတယ်ဒါရင်ကြဖြင့်ဒီနေ့တရားတော်ဘယ်လုံးမှာဒကာရမကြီးသံယုတ်ပါဠိတော်နိဗ္ဗာန်ဘက်ကသံယုတ်ပါဠိတော်မှာလာထားတယ်နော်သို့တော့ခွင့်ကပြောခဲ့တဲ့ဂါထာလေးဟာဘုလိုတရားပွဲကြီးအမှန်တန်ရှိကားတဲ့တရားပွဲကြီးမှာဘုရားခင်ကိုရမရှိတော်ရှိပြီဇေရဝံကြောင့်တရံသုံးပြီတရားပွဲကြီးကျင်းပနေတဲ့အခါကျတော့လူတွေကရှိကားတော့ခပိုက်နိုင်နှစ်ယောက်ပါလာတယ်မှန်ပါပါဘုလားဘုပါပါလားခပိုက်နိုင်နှစ်ယောက်ပါပါဘုရားခပိုက်နိုင်နှစ်ယောက်နှစ်ယောက်ပါပြီးဒီကရလာခဲ့တယ်သူတို့တော့ပြန်လုတူပြည့်နေတော့ကြောင့်တိုင်မံပေါ်တိုင်မံပဲဆိုတာသိပြီးသားဖြစ်ကြပါလိမ့်မယ်မှန်ပါပါတရားတော်ပုဂ္ဂိုလ်ကတော့တရားနာတရားနာရမတတ်နဲ့သောတာပန်တည်သွားမှန်ပါဘုရားခပိုက်နိုင်တယောက်ကသောတာပန်တည်သွားမှန်ပါဘုရားတရားတော်ပုဂ္ဂိုလ်ကတော့ခပိုက်နိုင်အရေးကြီးနေတာနဲ့တရားပွဲထဲမှာလိုက်ပြီးခပိုက်နိုင်လိုက်တာငွေတစ်ဘဲရမှန်ပါဘုရားအိမ်ပြန်လာကြနှစ်ယောက်သလုံးတရားပွဲသိမ်းလို့ပြန်လာကြတဲ့အခါကျတော့တယောက်ကသောတာပန်တည်တယောက်ကတော့ပြန်ခပိုက်နိုင်လို့ညစာသမန်ကိုရအဲ့တော့တပန်းလို့ရတယ်လူကဘယ်လိုပြောလိုက်သတော်တော့မေးတဲ့ခါကျတော့မင်းတရားရည်ကိူးဆိုင်နေတယ်လားညစာတော့မင်းချက်เสียမရှိတော့ဘူးငါကတော့တရားရည်မဆိုင်ဘဲနဲ့ခပိုင်းလိုက်ဖို့အရေးဆိုင်နေတာနဲ့ငါကတော့ကိုညစာသမင်းဖို့ရတယ်သူကလူရင်မာလို့ပြောတယ်မှန်ပါပါအဲ့ဒီဘုရားခင်ကိုရမကြီးစီရောက်ကြတဲ့ခါကျတော့ပြန်ဘုရားခင်ကိုရမကြီးကခုနကရွတ်တဲ့ခါချကိုအဲမိုက်တာမိုင်မှန်းသိတဲ့ပုဂ္ဂိုလ်ဒီကားလို့ရှင်သောတာပန်ဒီကွာမိုက်တာမိုင်မှန်းသိရင်သောတာပန်ဒီတဲ့ဒကာဓမ္မတို့နော်မိုက်တာမိုင်မှန်းမသိတဲ့ပုဂ္ဂိုလ်ကမိုက်တဲ့မိုက်တို့အပယ်လေးပါးရောက်ရတယ်ကွာဘုရားကဟောပါသဘောကျကြဒါကြောင့်ယနေ့တရားဒီကိုကိုကိုမိုက်တာလဲမိုင်မှန်းသိလို့ရှင်ဒီတရားဘွဲမှာမဲ့ဖို့ဒီမဲ့ပုဂ္ဂိုလ်တွေပဲမိုက်ဓမ္မမိုင်မမရိဘူးတရားတော်အနာလာတာပဲခန္ဓာရဲ့ညာမရောက်ဘူးဆိုလို့ရှိရင်ကိုမိုက်နေတာမသိတဲ့အတွက်တရားဓမ္မကိုကိုယွန်းနေလိမ့်မယ်မှန်ပါပါဘုရားဒါကြောင့်အာရုံတရားနာကြတဲ့တရားဓမ္မတွေအာမိုက်ဓမ္မမိုင်မသိတဲ့အလုပ်မိုက်ဓာကိုလူလိမ်မာရဲ့လို့ရှင်ပြီးဒီကရမနေတဲ့အလုပ်နှလုံးရှိတဲ့နေ့ကမိုက်ဓာမိုင်မသိတဲ့အလုပ်ကိုကိုပိုင်ထားကြစမ်းပါဘာကိုပိုင်ထားရရမိုက်ဓာမိုင်မသိတဲ့လို့ကိုပိုင်ထားကြပါဆိုတော့ဇာတိဓမ္မတို့ဘုန်းကြီးကတရားပွဲထဲမှာပဲလင်းနဲ့စွာပဲခင်ဗျားတို့ကိုမေတ္တာရှင်းထားပြီးဒီကလာပြောကြပါတယ်လို့ဖတ်လိုက်ပါနော်ဒါင်းဒါဖြင့်တရားနာကြသူတရားနာကြသူဒါကဓမ္မပဒမှာလာတာမှန်ပါပါပန်ယုတ်ပါဠိတော်မှာလာတာကရန်တွေကအရှင်ဘုရားလောကကြီးထဲမှာဘုရားခင်ကိုရမကြီးက
ยันเด้แต่มันโดดดีกาแล้วเสร็จแล้วเนี่ยหลุมไม้เนี่ยหลุมไอ้มาบาทุกระเเกว่าพระญาติสั่งเมยเลยมันครับบะเรามันไม่บาเลยมันครับบะเรามันไม่บาเลยหลุมไม้เนี่ยหลุมไอ้มาบาทุกระเเกว่าลูกเมยได้แต่ขาจ้ะเนาะพระญาติก็เลยป่วนจ้ะเตียก็เลยน่ะจ้ะขึ้นนี่တော့ดีสกาမျိုးจ้าผู้ได้ปกปู่ว่าดิชา လူမိုင်းနဲ့လူတွေမှာဘာထူးကြလဲကွာလို့မဲလိုက်တဲ့ခါကျတော့ရန်တွေကလည်းတပည့်တော်များပြန်မဖြေတတ်မကြတတ်ဖြစ်ပြီးနေပါတော့တယ်ခင်ဗျာအရှင်ဘုရားရဲ့အားကိုးရရှိပါတယ်အရှင်ဘုရားဖြေမှရှင်းရလင်းရမယ်ပုဂ္ဂိုလ်တွေဖြစ်ပါတယ်ဒါကြောင့်အရှင်ဘုရားသာလင်းရှင်းလင်းတော်မူပါဘုရားဒါကမှတော့ဘုရားရှင်းလင်းပေးရမှာဘုရားခင်ဗျာဘုရားရှင်းလင်းပေးရမယ်နော်ဘုရားခင်ဗျာအဲဒါဖြင့် ဘယ်နဲ့ကြောင့်ဒီရန်တွေကရှင်ဘုရားလူမိုင်းနဲ့လူတွေမှာရှင်ဘုရားပြောမှာဟောမှသိရမယ်ပုဂ္ဂိုလ်တွေဖြစ်ပါတယ်လို့ရှောက်ထားရတယ်လို့ဥဒ္ဓဘုရားတက္ကသိုလ်ကမဲလို့ရှင်းရင်တက္ကသိုလ်ဘုရားပြိဋိဘံစံသွားတဲ့သာသနာ့ကွယ်မှန်ပါဘုရားတက္ကသိုလ်ဘုရားတက္ကသိုလ်ဘုရားပြိဋိဘံစံသွားတော့ဘာဖြစ်မှန်ပါဘုရားသာသနာ့ကွယ်သွားသာသနာ့ကွယ်သွားတော့ဒီသံဃာအကုန်ပြောက် ลูกไม้เนี่ยลูกเลยมาควဲได้นี่ดิกုံเปี่ยวครับเอ้อล่ะจังอัญชัญพยาพี่ออกมาพอมาต้นเต็นซ้อมมามาติ่ยามะปกปู่นี่ผิดไปเลยพะยาลูกยันนี่ก็ชอกตาก็จีนน่ะป่ะจีนน่ะครับพะยาบ่ธรรมพะยาละแท้มาดิสิก็ไม่รอกวဲล่ะล่ะก็จ่ารอดีตานี่ดิไม้ตานี่เบร้อมมาเลยไม่จ่ายอ่ะจ่าครับไม่จ่ายก็อเสถุพุเป็นเนี่ยนี่จ้ะ ဒီဓမ္မမလွယ်ဘူးဆိုတာဓမ္မတွေသဘောကျ။အေးဒါကြောင့်ဘုန်းကြီးဓမ္မတွေရနေ့တော့ဖြင့်မိတ္တာမိုင်မန်းသိတဲ့ပုဂ္ဂိုလ်နဲ့မိတ္တာမိုင်မန်းမသိတဲ့ပုဂ္ဂိုလ်တို့ထူးခြားကြ။မိတ္တာမိုင်မန်းသိလို့သံဃာစခန်းသဘုံမိတ္တာမိုင်မန်းမသိလို့သံဃာစခန်းကိုဆက်လန်းနေရဘုံ။ ဒါရေဦးဓမ္မတို့ဒီကစစ်တို့ကောင်းကောင်းရှင်းရတော့မယ်မှန်ပါဗျာ။ဒါရင်ဒါဖြင့်ဘာမှအထူးတလဲခွန်ကြီးကမမှားပါဘူးဒီကဓမ္မတို့နှလုံးထဲပဲမှတ်ပါတော့မှန်ပါဗျာ။မိတ္တာမိုင်မန်းသိရင်မိညာဖွညာရမှန်ပါဗျာ။မိတ္တာမိုင်မန်းသိရင်မိညာဖွညာရမှန်ပါဗျာ။မိတ္တာမိုင်မန်းသိလို့ရှင်းရင်ဖြင့်မိညာဖွညာမရတော့ဘူးလို့ဆုံးဖြတ်ခြင်းရှင်း။ ဘာကြရလဲမိတ္တာမိုင်မန်းသိရင်မိညာမရပါဘူး။ကဲခုခွန်ကြီးကညီကောင်တော်ကမိမ့်မိပါအရွယ်လေးအလုံးစုံကုန်းပါကြတာလေ။တရားနာလာတဲ့ကခွန်ကြီးကကျင်납ပြီ။မှန်ပါဗျာ။အော်မိတ္တာမိုင်မန်းသိလို့လာကြတာပဲ။မှန်ပါဗျာ။ဘယ်လိုကြောင့်လာကြတာလဲ။ဒါပြင်းမဲ့ဖို့ရမယ်။မှန်ပါဗျာ။သံဃာစကားကြရမယ်ဆိုတော့ဝါမြောက်ပါတော့လို့ ဒီကနေ့ပြီးတကလားခင်ဗျားတို့သူကြီးပြေးလိုက်ပါတယ်။ဘုရားနာကြတယ်ဃာရမတွေဘယ်လိုကြောင့်တရားလာနာကြပါလိမ့်။ဘုလားဘုဒ္ဓံမှန်ပါဗျာ။အမှန်တန်ဘုဒ္ဓံမှာတကယ်ဖြစ်တယ်။မှန်ပါဗျာ။တပည့်ကြ။မှန်ပါဗျာ။ဘယ်လိုကြောင့်တရားနာလာကြပါလိမ့်။မှန်ပါဗျာ။ဒါပြန်ဘုရားလက်ထက်မှာလဲမိတ္တာဘုရားခင်ကိုယ်တော်များရှင်မိန့်ရှိတဲ့တကယ်သိဖို့တန်သွား။ မိုက်တာမိုင်မန်းသိရင်မင်းညာဖုန်ညာမရဘူးကွာရှင်းညာရပါဘူးတရားနာလာကြတာဘယ်ကြောင့်ပြုတ်ပြီးလာကြပါလိမ့်ဘုလားဘုလိုတကယ်သိတော့သိဖို့တန်နေဆုံးဘုဒ္ဓံပါဘုရားဥဇံရန်သိဖို့တန်နော်အားလို့တရားနာလာကြတယ်ဃာရမတွေလိမ္မာလို့တရားနာလာကြတာဘုရားနာပါဘုရား မိုက်တာမိုင်မန်းသိလို့လိမ္မာတဲ့မဉ္ဇဏ်ဖွညာရအောင်လို့တရားနာလာကြတယ်ဆိုတာမှန်သွားပါမှန်ပါဗျာအိမ်ကမှမထွက်နိုင်မင်းနဲ့တဏှာခိုင်းတာနဲ့ကျွန်သေးတဲ့ကမလွတ်ကင်းမင်းနဲ့နေတဲ့ပုဂ္ဂိုလ်တွေကြတော့ခင်ဗျားတို့တရားပွဲကနေပြီးဆုံးဖြတ်ချက်ချပါမိုက်တာမိုင်မန်းမသိရာနဲ့မျောသမားမြုပ်သမားဖြစ်လေဘယ်လိုဆုံးဖြတ်ချက်ချပါမိုက်တာ မိုက်တာမိုင်မန်းသိတဲ့မျိုးသမားမျိုးသမားဖြစ်သွားရှာပြီဆိုတော့ဒီတရားဝါဒဓမ္မတွေကဘယ်လိုပုဂ္ဂိုလ်တွေပါလိမ့်မိုက်တာမိုင်မန်းသိတဲ့ပုဂ္ဂိုလ်ဖះရပါရရမှာ
မိုင်းညာဖွညာရရမိုက်ကြမိုင်းမမမသိလို့ဘယ်ကိဘယ်နေ့မှသားကျွန်သမီးကျွန်ပစ္စည်းချရတဲ့ကျွန်မလို့ဖဲနဲ့ဒီနေ့ဘုံနေလေးဆိုင်ကနာလေးပိတ်ပြီးကြလာနင်းညာတယ်လက်ပြန်ထွက်ဖို့အစင်သေးဖြစ်အောင်ဒနာလူကိုဆက်လက်ပြီးလုံနိုင်တဲ့ပုဂ္ဂိုလ်ကတော့မိုက်တာကိုမိုက်မှမသိဘူး။တပည့်ကြ။ရပါဘူး။ဒါရင်ဒီတရားပွဲလာကြတဲ့ဓမ္မတွေဘယ်လိုဓမ္မတွေပါလိမ့်။အိုးဒီတလုံးကိုဘုန်းကြီးကဓမ္မတွေကိုယ်ပိုင်ညာနဲ့သိပြီးတကလားသွားလိုက်တဲ့ဖြစ်ထွေဟာအလွန်ဘုဒ္ဓံနဲ့ဖြစ်ထွေလို့မှတ်လိုက်နော်။မှန်ပါဘူး။ကဲဒါရင်ရှင်းပြီးဒီကာလဒကာဓမ္မတွေပြပါတော့မယ်ဖူးုံလေးရင်ရှင်းဥစွာဒကာဓမ္မတွေမှတ်เสียကလူမိုင်းနဲ့လူတွေမှာအလာမာထူးပြီးဒီကာလအကွားမှမတူဘူးအလာမာထူးပြီးအလာမာတူပြီးဒီကာလအကွားမှထူးချာလူမိုင်းနဲ့လူတွေမှာဒီအလာမာတူ냐တော့လေအကွားမှထူးချာအလာမအသွားမှာကြာဩဒါလေးနဲ့တစ်မျိုးမှတ်လိုက်တာပါဒါလေးနဲ့တစ်မျိုးမှတ်လိုက်တာပေါ့ဩအလာမတူကြတယ်နော်အသွားကြတယ်လူလေးမကနိဗ္ဗာန်သွားတယ်လူမက30ဘုံပြီးပြီးတော့ဒုက္ခဘုံနဲ့တိုးခွေပြီးဒီကာလဒုက္ခဆင်းရဲပွဲကြီးနှွဲနေရဒါပြန်အလာမတော့မတူဘူးလားအသွားကြတယ်လူမာကတော့ဖြင့်ဒကာဓမ္မတို့အလာမာသူနဲ့အတူတူလာ냐တော့လေအသွားဆိုတဲ့တန်တရားခရီးကြလာတဲ့ခါကျတော့ဒုက္ခခတ်သိငြိမ့်တယ်မှန်ပါပါလူမကတော့အလာမာသူ냐တော့လာသွားမှလည်းဒုက္ခခတ်သိတယ်ပဲပြန်တိုးရပြန်တယ်ဆိုတော့မနဲ့နာလားမှန်ပါပါအဲဒါကြောင့်ပုံစံနဲ့ကွာချပြီးဒကာဓမ္မတွေရှင်းလင်းပြီးပြပါတော့မှသေသေးချာချာသာရှိကြပါတော့မှန်ပါပါဘုံဆောင်ကိုသေးသေးချာချာကြည့်ပါတဲ့ဘုံဆောင်သေးချာကြည့်ကြပါဒကာဓမ္မတို့လူမိုက်မှာလည်းဘယ်တော့လာသရုံးမဲလို့ရှင်းဖြင့်နောက်ဘဝကသစ္စာလေးပါးမသိတဲ့အဝိဇ္ဇာကြောင့်မှန်ပါပါနောက်ဘဝကဘာကြောင့်သစ္စာလေးပါးမသိတဲ့အဝိဇ္ဇာကြောင့်တဲ့ပြုကျင်တဲ့ကုသိုလ်တွေပြုပြီးတောင်းကျင်တဲ့ဆုတွေတောင်းလိုက်ပါလေ။မှန်ပါဗျာ။ပြုကျင်တဲ့ကုသိုလ်တွေတောင်းကျင်တဲ့ဆုတွေတောင်းလိုက်နော်။ဩော်ဒါဖြင့်သစ္စာလေးပါးမသိတဲ့ကုအဝိဇ္ဇာကြောင့်ပြုကျင်တဲ့ကုသိုလ်တွေပြုပြီးတောင်းကျင်တဲ့ကုသိုလ်တွေတောင်းလိုက်မှန်ပါဗျာ။ဒါအဝိဇ္ဇာဒါတော့သင်္ခါရဆိုတဲ့ပြုတဲ့ကုသိုလ်နဲ့တောင်းတဲ့သူသဘောကြလားလူမိုက်မှာနော်မသိတာကဘာပါလဲပြုကျင်တဲ့ကုသိုလ်ပြုတာကသင်္ခါရတောင်းလိုက်တဲ့သူကလည်းသင်္ခါရသဘောကြအဲ့တော့ဒီလူမိုက်မှာဘာတွေရပါလဲဆိုလို့ရှိရင်ဖြင့်သင်္ခါရပစ္စယဝိညာဏဆိုတဲ့ဒဂရမခန္ဓာ၅ပါးရအမိဝန်နဲ့ခန္ဓာ၅ပါးရပါရပါလေခန္ဓာ၅ပါးဘာတရားပါလေခန္ဓာ၅ပါးဒုက္ခသစ္စာတရားပံခိတ်တင်နာပြင်စုပါရနဲ့ခန္ဓာပြီးဒုက္ခခန္ဓာ၅ပါးဘာတရားပါလေဒုက္ခသစ္စာတရားဆိုရရှင်းကြလားရှင်းပါဗျာဩဒုက္ခသစ္စာတရားအခုဒဂရမတွေအမေဝံကဒုက္ခသစ္စာနဲ့လည်းနေခဲ့ရပြီ။ပြမမာရတိခန္ဓာဝဉ္ကြီးတံပိတကလာတဏှာကြုံဖြစ်နေရတဲ့ဒုက္ခသစ္စာကြီးနဲ့ကောမနေရဘူးလား။နေရပါဘူး။ဥပိနာဝိသေဝိတွေကလည်းဒီခန္ဓာကြီးတဲ့အပြည့်မပါဘူးလား။နေပါဘူး။ကြတော့ဒီဝိရပါနေတော့ကြောင့်လည်းဒီခန္ဓာကြီးကိုဖွဲလို့မရခွာလို့မရတဲ့ခန္ဓာကိုယ်ကြီးဖြစ်နေတော့ကြောင့်ဘာသစ္စာဖွဲ့ရ။ဩဒီကနာကြီးကဒုက္ခသစ္စာကြီးခြံပြီးကြတာဒုက္ခသစ္စာနာဝဲကြီးကိုမတွေ့ရဘူးဒုက္ခသစ္စာအိုဝဲကြီးဒုက္ခသစ္စာသေဝဲတွေ့ရနော်ဒါပြန်ငါဓမ္မဩဒါလူမိုက်မှာပြန်မသိတဲ့အဝိဇ္ဇာကြောင့်ပြုကျင်တဲ့ကုသိုလ်တွေဝတ္တကုသိုလ်တွေပြုပြီးတောင်းကျင်တဲ့
တဏှာနဲ့သူတွေတောင်းတော့ကြောင့်ခန္ဓာငါးပါးဒုက္ခသစ္စာတရားရပါတယ်ဒါပါပါလိမ့်ညာလူလိမ်မာလားလူမိုက်လားရှင်းပြီကောင်းပြီဒါပြန်လူမိုက်မှာလဲဝိဇ္ဇာပစ္စယသင်္ခါရသင်္ခါရပစ္စယဝိညာဏဆိုတာသဘောကျဝိညာဏဆိုတာခန္ဓာ၅ပါးဆုံးယူလိုက်ပါဝိညာဏဆိုတာပါပါလေပရိစ္ဆေဓမ္မကရထားတဲ့ပုဂ္ဂိုလ်များကတော့ဝိညာဏဆိုဝိညာဉ်စိတ်ကူတွေယူလိုက်မယ်နော်မယူပါနဲ့ယူရင်လွဲပါလိမ့်မယ်မယူပါနဲ့ခန္ဓာ၅ပါးဆုံးရတယ်လို့ယူလိုက်ပါယုံနာ၅ပါးရတယ်လို့ယူလိုက်ပါခန္ဓာ၅ပါးလုံးရတယ်လို့ဒါပြန်လူမိုက်မှာလဲအဝိဇ္ဇာသင်္ခါရကြောင့်ခန္ဓာဖြစ်တယ်လူမိုက်မှာလဲရှင်းပြီကောင်းပြီဒါလူမိုက်ဇက်ကဒီနားမှာပဲထားလိုက်ပါတော့လူလိမ်မာလို့လူလိမ်မာလဲဘယ်ကလာတော့ဆိုလို့ရှိရင်လူလိမ်မာဆိုတာလဲဒကာဓမ္မတို့စဉ်းစားကြည့်အခုခန္ဓာ၅ပါးရနေတဲ့ပုဂ္ဂိုလ်ကတော့သူလည်းနောက်ဘဝကသစ္စာ၄ပါးမသိတာပါခေါ်ကြမယ်အဝိဇ္ဇာပဲဒါဖြင့်ပြုကျင်တဲ့ကုသိုလ်တွေပြုပြီးတောင်းကျင်တဲ့သုတွေတောင်းတာကပါခေါ်ကြမယ်သင်္ခါရသင်္ခါရဖြစ်เสียခန္ဓာဘယ်နှပါးရဩခန္ဓာ၅ပါးပဲရနော်အာရဏဂာဓမ္မခန္ဓာရတာချင်းတော့အတူပဲပါပါဘုရားခန္ဓာရတာကျင်းတော့ပါပါဘုရားသေသေးချာချာမှတ်ပါတော့ပန်းဥပါဒိတော်မှာဘုရားတစုပေါ်မှာဒီတစ်ခါပေါ်လာတဲ့ယန္တိကိုမဖြေနိုင်လို့အမှန်အကျက်တွေ့နေတဲ့တရားလို့ဘုန်းကြီးသံဃာဓမ္မတွေမှတ်လိုက်ကြပါဘုရားဘုရားကလူမိုင်းနဲ့လူတွေမှာဘာသူတုံးกว่าဆိုတော့လာဘုံမှာကိုအတူတူပဲလူမိုင်းမှာတော့ဝိဇ္ဇာသင်္ခါရကြောင့်ခန္ဓာ၅ပါးဖြစ်လူလိမ်မာပါရောရှင်းကြရှင်းပါဘယ်ဒါဖြင့်ဘုန်းကြီးတို့တရားဓမ္မတွေဩလူပိုင်းတဲ့လူလိမ်မာဖြင့်ခန္ဓာ၅ပါးရတာခြင်းကဖြင့်အတူတူပဲခန္ဓာ၅ပါးဒုက္ခသစ္စာတရားကြီးတို့ရကြတာဒီဘောမှာလူလိမ်မာမာရတာရတာပါပဲလူမိုက်မာလဲသေသေးချာချာမှတ်ကြပါတရားဓမ္မတို့သေချာမှတ်ကြပါအဲ့တော့လာဘုံမှာဖြင့်မနဲ့နေကြတာလူမိုက်တဲ့ဝိဇ္ဇာသင်္ခါရကြောင့်ခန္ဓာ၅ပါးလူလိမ်မှာပါရောဝိဇ္ဇာသင်္ခါရကြောင့်ခန္ဓာ၅ပါးရရှင်းရကောင်းပြီတဲ့လာဘုံမှာတူများတော့လဲသွားဘုံမှာမတူဘူးလို့လူပိုင်းတဲ့လူလိမ်မှာထူးခြားတယ်လို့အစရာဆရာခွန်ကြီးပြောခဲ့ပါတယ်ကဲဒါဖြင့်ဒကာဓမ္မဒီဘက်ကျတော့ဒီဘက်ကလူလိမ်မာခန္ဓာ၅ပါးဒီဘက်ကလူမိုက်ခန္ဓာ၅ပါးရှင်းရလားရှင်းပါပါအကြောင်းတွေကတော့မတူကြဘူးအဝိဇ္ဇာပစ္စယသင်္ခါရသင်္ခါရပစ္စယခန္ဓာ၅ပါးလူလိမ်မာမှာလည်းခန္ဓာ၅ပါးရှင်းပြီနော်လူမိုက်မှာလည်းအဝိဇ္ဇာပစ္စယသင်္ခါရသင်္ခါရပစ္စယခန္ဓာ၅ပါးသူရဲ့အခုပါဗျာ။ကဲဒါဖြင့်လူမိုက်နဲ့လူလိမ်မှာလာဘုံမှာတူများတော့လေ။သွားဘုံမှာမတူဘူးกว่าတော့ခင်ဗျားကဖြေလိုက်။ပါဗျာ။ဥပါငယ်ဘာမှမတူပါလိမ့်မယ်။ပါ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 ။နောက်ကဓမ္မတွေဘာမှမတူပါလိမ့်။ပါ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 ။ဘာမှခင်ဗျားမှမတူဘူးလေ။ပါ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 ။လူလိမ်မှာကစခန်းကပ်ပါလိမ့်မယ်။ပါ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 ။ဒုက္ခစခန်းကပ်ပါလိမ့်မယ်ဓမ္မတွေ။ပါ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 ။လူမိုက်ကဒုက္ခစကံဆက်ပါလိမ့်မယ်လူလိမ်မာကဒုက္ခစကံသတ်ပါလိမ့်မယ်လို့မှတ်လိုက်ချင်ပါလူမိုက်ကတော့ဖြင့်ဒုက္ခစကံဆက်ပါလိမ့်မယ်သဘောကျကောင်းပြီဒါဖြင့်ခန္ဓာ၅ပါးလူမိုက်ခန္ဓာ၅ပါးကလည်းဘာသစ္စာလူလိမ်မာခန္ဓာ၅ပါးကလည်းအဲဩခန္ဓာ၅ပါးဒုက္ခသစ္စာတရားချင်းအတူတူပဲရကြတာပဲဆိုတာဘုန်းကြီးတို့ဒကာဓမ္မတွေရှင်းနေပါဘူး။ကောင်းပြီဒါဖြင့်ဒကာဓမ္မတို့လူမိုက်ကြတော့ဘုရဲ့ဝိပဿနာလို့မဂ္ဂဗျမစရိယအကျင့်လူမိုက်ကမကျင့်တော့ကြောင့်ဒကာဓမ္မတို့သံဃာရှိထွက်ရ
လူလိမ္မာကတော့ခန္ဓာ၅ပါးကိုဖြစ်ပြဥပါဒနာရီရှုပြီးတကလားမက္ကဗျမစရိယာကျင့်ဖြစ်ပြရှုတာဒီမက္ကဗျမစရိယာကျင့်လို့ဖတ်လိုက်ပါအဲဖြစ်ပြရှုတဲ့မက္ကဗျမစရိယာကျင့်ကိုကျင့်လိုက်တော့ကြောင်းတဲ့ဒကာရမတို့လူလိမ္မာကတော့ဖြင့်သံဃာမဆက်တော့ပါဘူးသံဃာဆိုတာကုရထားတဲ့ခန္ဓာမဆက်တာကိုဆိုတာအနာရဘာသစ္စာအဲဒုက္ခသစ္စာမဆက်တာကဘာပါလဲလူလိမ္မာဒုက္ခသစ္စာဆက်တာကသိသိချာချာမှတ်စမ်းပါသေချာမှတ်စမ်းပါဘုရားသူပြန်တော့တခါဟောတယ်ဥလာဝေမှန်ပါပါဘယ်လိုဟောတာပါလဲဘုရားသူပြန်မှာတခါတခါနာကြရတယ်ဘုရားဒါကြောင့်ဘုန်းကြီးကဓမ္မတွေဒီအော်လူမိုက်ကတော့ဒကာဓမ္မတို့ဝိပဿနာလုပ်မလုပ်ဘူးရှင်းမလားရှင်းပါလူလိမ္မာကဒါကြောင့်ဝိပဿနာလုပ်တဲ့ပုဂ္ဂိုလ်ကခန္ဓာဒုက္ခသစ္စာရသေးရဲ့ဝိပဿနာလုပ်မလုပ်တဲ့ပုဂ္ဂိုလ်ကခန္ဓာဒုက္ခသစ္စာလုပ်ပြန်ပြီးဆက်ဒါဖြင့်လူမိုက်ကတော့ဒကာဓမ္မတို့အမောင်သေးကလာပြီးအမောင်သေးသွားပြီဘယ်လိုဆုံးပြရည်လူလိမ္မာကတော့ဒကာဓမ္မတို့အမောင်သေးကလာပြီးအလင်းထဲရောက်သွားမထူချောက်ဘူးထူချောက်ပါဘူးအဲလူမိုက်ကတော့ဗါတဲ့လူလိမ္မာကတော့အမောင်သေးကလာပြီးဟောတာဖြင့်ဘုန်းကြီးတို့ဒကာဓမ္မတွေအမောင်သေးကလာပြီးအမောင်သေးသွားတဲ့ပုဂ္ဂိုလ်ကတော့ဖြင့်ဝိပဿနာလုပ်မလုပ်တဲ့ပုဂ္ဂိုလ်အမောင်နဲ့လာပြီးအလင်းနဲ့ရောက်တဲ့ပုဂ္ဂိုလ်ကတော့ဒါဖြင့်တို့ဆရာဘုန်းကြီးတို့တို့ဘယ်လိုများကြည်တင်ပါလိမ့်မလို့လို့မေးတဲ့အခါကျအမောင်နဲ့လာပြီးအလင်းနဲ့ပို့တာတို့ဆရာကိုအမောင်နဲ့ကတို့လာခဲ့တာပဲအလင်းနဲ့ပို့တာဘယ်သူပါလိမ့်တို့ဆရာကိုဆိုတာမော်လာဘူးလားအဲဒီလိုလုပ်တွေကိုဆရာဘုန်းကြီးစီသနီးလာမယုံကြကိုယ်ဟာကိုယ်မောင်းနေရလားပြီးဒီကရဒနာခိုင်းနာနဲ့ချိန်ကုန်ပြီးဒီကရဒနာကျွန်ဖြစ်နေသေသွားတဲ့ပုဂ္ဂိုလ်ကြတော့ဥလာဘူးတို့တကားတက်တို့ကဘယ်လိုဆုံးပြချက်ချမလဲမောင်းနေရလားပြီးအပေါင်းနေပဲသွားတော့အလင်းကိုကျုံနေရတယ်အဲ့ဒါကြောင့်ဝိပဿနာလုပ်ကိုဒကာဓမ္မမလုံမဖြစ်တဲ့လုပ်တဲ့သွားလိုက်စမ်းပါဘယ်နဲ့သွင်းကြวิภาวนาลุติดกาธรรมะมะลุ้มบ่ผิดแต่ลุตู้ก็มะลุ้มแน่ยังมาแม้ยะลาไปอ๋ออวิชชานี้ก็ป่าตะกาลานี้ก็ป่าตะบะจ้ะอวิชชานี้ก็ป่าตังคารานี้ก็ป่าตะบะจ้ะอ๋อขันธ์5บานี้ก็อหม่องแท้มาตัตวะขึ้นได้ไม่ขึ้นหรอกไม่ขึ้นหรอกမောင်ထဲမှာသတ္တဝါကြီးဖြစ်ပြီးဒီကရဒီဘက်ကနေဝိပဿနာလုပ်ကိုမလုပ်တော့ပါဘူးဆိုတော့မဲအလင်းဖော်လင်းရသေးရဲ့မရတော့ဒီလူမိုက်ဘယ်လိုဆုံးမြတ်ရဲ့ချကြမလဲပဏာဆရာကောင်းမင်းကြာခွင့်ရဒကာရမတွေဘယ်လိုဆုံးမြတ်ရဲ့ချအဲ့တော့ခမားတို့တောင်းမဘူးတရားရည်လေးနားလေပြီးဒီကရကျင့်ဤမဟောရသေးပါဘူးဩကာနဲ့သမီးနဲ့စီးပွားနဲ့အချိန်ချင်းများကုန်ပြီးတကရာနေတဲ့ပုဂ္ဂိုလ်တွေကဘယ်လိုပုဂ္ဂိုလ်တွေပါလိမ့်မတော့လို့စဉ်းစားတော့မှပေါ်ကြသေးဘူးဘယ်လိုစဉ်းစားမိကြမောင်နေရလားဒီမောင်နေပဲသွားချတော့မယ်ငန်းခွက်ပြန်သူ့ရှိသေးရဲ့ဒကာတက်တော်ဦးလာဘူးလို့တင်နှစ်နာနှစ်နာပါဘူးအဲဒါကြောင့်ဆရာဘုန်းကြီးကဒကာရမတွေဟာဓမ္မတို့ဘုန်းကြီးတွေတမညစေနာနဲ့ခမည်းတော်ကိုကဲတင်ယူဆောင်နေသေးလို့မောင်းမိပါနဲ့မှန်ပါပါခမည်းတော်ကခမည်းတော်ကတော့ဗျာမောင်းလဲကလာမှန်းမသိဘူးမသိပါဘူးအလင်းလည်းမသိဘူးမသိပါဘူးမသိတော့ဒါလည်းမှာပဲဆိုတော့ဆရာဘုန်းကြီးများကရှင်းပြပေါ်ရတော့ကြောင့်ဩတို့ကတော့တော်သေးရဲ့အမောင်းလဲကလာပြီးအလင်းရောက်ပြီမှန်ပါပါတို့လိုမှတရားလည်းမရှိဘူးတရားလည်းအာမထုတ်တဲ့ပုဂ္ဂိုလ်တွေလူရှင်ရနေဖြင့်ဘယ်လိုများဆုံးပြချက်ချကြမယ်ဆိုတာယနေ့တရားပွဲပဲဝေဖန်ပါတော့မှန်ပါပါဘယ်လိုဝေဖန်နိုင်ကြမှန်ပါပါ
ောင်နေတော့သွားရှာတော့ဒါပြန်ဘယ်တော့မှသူအလင်းမတွေ့တော့မတွေ့ဘူးအလင်းမတွေ့တော့ဒကာရမတွေစဉ်းစားကြည့်ပါမျက်စိမပါတဲ့ပုံပေါင်းလေးတွေမြင်မှုပါလားမြင်မှုပါပါဟုတ်တယ်သာသာပုသင်ကစောင့်နေတယ်ပုသင်ကျိုးကစောင့်အဲ့ဒီပဲပြေးသွားပြေးပါဘူးမျက်စိအလင်းမပါတော့သူအမောင်နေရပဲလာခဲ့မှန်ပါပါဘုရားရန်သူရှိတဲ့ဇီရယ်လည်းသိသေးရဲ့မသိတော့အမှောင်ထဲပဲပြေးတော့သာဘဝါဘဖြစ်နေချင်းမကုန်းရချင်းအဲဒါကြောင့်ဝိပဿနာအလုံးမလုပ်တဲ့ပုဂ္ဂိုလ်ပဲအလင်းဖို့လင်းရှင်ပြေးမဲ့အလင်းနောက်အလင်းကြီးဆိုတဲ့လောကုတ္တရာမဲ့အလင်းဒီအလင်းတစ်ခုကိုမရလို့ရှင်းဖြင့်ဘုန်းကြီးတွေကဓမ္မတွေတီကောင်ဖြစ်မယ်မှန်ပါပါဘုရားတီကောင်ဖြစ်မယ်မှန်ပါဒီကောင်ကမျက်လုံးမှန်ပါလားမပါတော့ကြည့်ရှိတဲ့ပဲလဲသွားလိုက်သွားပါဘူးရောက်ရှိတဲ့ပဲသွားပါဘူးသူနဘောကဘယ်ရောက်လာပါလိမ့်အဲသွားတော့ဘယ်လမ်းသွားပါလဲဟိုရန်သူရှိတဲ့အပေါင်းဘက်ကသွားလိုက်ပါဘူးညသွားတော့ဝါးပါခြင်းနဲ့ဒကာဓမ္မတွေအချိန်ကုန်သွားချင်းအဲ့ဒါဝိပဿနာလင်းမဲ့လင်းမရတဲ့ပုဂ္ဂိုလ်ဒါဖြင့်ဘုန်းကြီးဒကာဓမ္မတွေအလားပါဖြင့်လူမိုက်တဲ့လူတိုင်းမှာအတူတူပါပဲအဝိဇ္ဇာသင်္ခါရကြောင့်ခန္ဓာဖြစ်တာကြီးပါပဲလူတိုင်းမှာအဝိဇ္ဇာသင်္ခါရကြောင့်ပါပါလိမ့်အမောင်နဲ့ရလာခြင်းတူကြအမောင်နဲ့ရလာခြင်းတူများတော့လေဘုန်းကြီးတို့အခုတရားနာနေတဲ့ဒကာရမတွေတရားထုတ်နေတဲ့ဒကာရမတွေဟာအဲတသံနေရာတော့ဘောင်နဲ့ရလာပြီးမောင်နဲ့ကြီးသိခဲ့ချင်ခဲ့ကြရတာဒီကအပြင်အမောင်လေးကလာညာတော့လေအလင်းဖြင့်ကိုယ်ပိုင်ရပါဘာလို့ပြောင်းဝမ်းမြောက်လိုက်ချောင်းအမောင်လေးကလာညာတော့လေအလင်းကိုယ်ပိုင်ရပါသဘောကျဘယ်လိုဆုံးဖြတ်ချက်ချကြမလဲအလင်းရတယ်ဆိုတော့ဟောရရန်လူမသွားဘူးဟောရကြောက်ကြဲမဆင်းဘူးသဘောကျရှောင်းနိုင်ရှားနိုင်တဲ့အလင်းရတော့ရှောင်းနိုင်ရှားနိုင်တဲ့ညာနေမလာဘူးလားအဲ့ဒီတော့သိခြင်းလို့သိရပွဲတွေသိခြင်းလို့သိရတဲ့ပွဲတွေနှွဲပွဲရရှိသေးဒါပြန်အသေးလို့နိဗ္ဗာန်ရောက်တော့မယ်အသေးလို့နိဗ္ဗာန်ကိုအဲ့ဒါကြောင့်ဂယုဇာယပိဋိတရားကိုမှတ်ကြသံပါဆိုတဲ့ဆရာနည်းနည်းတောင်းပန်တာမူကြီးလာရသောမေတ္တာနဲ့တောင်းပန်နေတယ်ဒါကြောင့်ဂရမတို့လူမိုက်တဲ့လူတွေမှာထူးဘူးလားထူးပါဘူးလူမိုက်ကမောင်နေရလာပြီးဒီကလာလူမိုက်ကတော့ဖောင်နေရလာပြီးဘယ်သွားဒါကနဲ့အလင်းတွေ့သေးရဲ့တွေ့ပါဘူးနောက်ဘဝတော့သူပါရဲ့မှခြင်းတော့သူမလင်းကိုကျင်လိုက်ရဲ့အင်းဘယ်ကလာဘယ်သွားပါ့ဗျတိရစ္ဆာန်ကလည်းတိရစ္ဆာန်ပါဘာကောင်းကြောင်းတဲ့လူဘဝလာတဲ့တိရစ္ဆာန်ကိုပြေးပေါ့ဗျာဒါကဥလာဝေကိုကိုတနာလိုက်ချမ်းပါဒဂရမတို့ဘယ်လိုတောင်းပါမှရင်ဆရာဘုန်းကြီးကကိုယ်ကိုယ်ကိုသနာရကြကြမ်းပါပြစ်တော်မထားလိုက်ပါနဲ့အမောင်လေးကလာတာအလင်းဖြင့်မရရယူတော့မှဒီဆရာပေးနေတယ်မယူမိလို့ရှင်ကိုကျိုးတော့နေပါဟာထိုပြီးဒီကရလူဘလောက်ပဲကြက်ကြက်ပေးနာပြီတော့ဘလောက်ပဲအဲ့အဲ့ပေးနာပါဘာအကြောင်းတော့မရရှင်ဒီအိုက်တာပူဇာလေးကမပြောတော့ပါဘူးအမောင်လေးကလာပြီးအပေလေးကမောင်လေးပြန်ဆင်းရမယ်ဆိုတော့ဒီအိုက်တာဘူရာဘာဖြစ်လို့မဖြစ်ပါဘူး။ဒါကြောင့်အပေလေးပါနဲ့စားပြီးဒီကလာဘုန်းကြီးတို့ဒကာဓမ္မတွေဒီကားလို့ဆိုလို့ရှိရင်အမောင်လေးကအမောင်ခွင်းအလင်းယူပါတော့မယ်ဆိုပြီးဘုန်းကြီးဟောတဲ့တရားကိုအလင်းတရားကိုဖြင့်ကျိုးကျိုးဆာဆာနဲ့နာရိပ်ကျိုးကျိုးဆာဆာအထုတ်ပါမဖြစ်ပါဘူး။သူဆိုင်ရင်ရိပ်နေတယ်အားလုံးကအရမရေတရားတော်ပေါ်လာပြီ။ပေါ်လာပါဗျာ။တရားတော်ပေါ်လာပြီ။လူမိုက်မှာပဲရလာပြီပဲသွားတယ်။ဘုလိုတရားထုတ်တဲ့ပုဂ္ဂိုလ်တရားနာတဲ့ပုဂ္ဂိုလ်နာပြီးအထုတ်တဲ့ပုဂ္ဂိုလ်ကြတော့အမောင်ထဲကလာပြီပဲသွားရတယ်။အလင်းနိဗ္ဗာန်ထဲသွားရမှာဆိုတာမသိကြဘူး။ဒါကြောင့်ဘုန်းကြီးတို့ဒကာဓမ္မတွေဤများတော့ရှင်းရည်လေးသိခံကြပါလို့ပြောတယ်။အခုနားရတယ်ပြီးပါတယ်ဆိုတာဓမ္မရှင်လက်ကျေပါတယ်။တို့တော့ပိဋကမရတော့ဘူးအမှန်ရှင်းချက်မှန်ပါဗျာ။ရှင်းရတဲ့ရှင်းချက်ညာတော့လေအဝိဇ္ဇကြွားမှာကတော့အဝိဇ္ဇဆိုတာကဒကာဓမ္မတို့မုံညက်ထောင်းထားကြတယ်
จะไปไหนท่องได้สิเนี่ยโหลขนาดเนี่ยสิไปขันอ่ะเออล่ะนี่จောက်ล้นลูกดีไอ้หมูดีกูหมูดีลุงเว่ยถูหมูถ้าบ่มาบ่เพ็ดหรอกกูอเล่นอย่างไรอยู่ว่าเลยโดยเสกกูจี้จี้ทวาดาท้าบาลูกอะดิเสกตะบะจ้ะจี้จี้ทวาดาท้าไล่ซ้ําบาโดยเสกมาช่อแน่เนาะครับกันดาเพิ่นสการะมาโห လူလိမ္မာကဘယ်ကလာပြီးပဲသွားပါလဲ။ကောင်းလေးမောင်းနေကလာပြီးအလင်းသွားတယ်ဆိုတဲ့ဥစ္စာသိကြပါလေ။အဝိဇ္ဇာပေါ့မယ်။သင်္ခါရမောင်းရိပ်တယ်။သဘောကျ။အဝိဇ္ဇာသိစရာသင်္ခါရသင်္ခါရသိစရာဝိညာဏဆိုတော့ခန္ဓာပင်ပါပါ။အေးကာယဘာဝဝိတုတ္တကယုံနံဆိုတဲ့ဥစ္စာခန္ဓာ၅ပါးနဲ့ပြိဂိရိနေတာပါ။ ပရိစ္ဆေဓမ္မဘာဒေသနာဟုတ်သင်ပြီးဟောတဲ့သုတ်တံဟုတ်သင်ထားတာပါဖြစ်စဉ်ကခန္ဓာ၅ပါးတပြိုင်တည်းပါဘုရားဘုရားဖြစ်စဉ်ကတော့မိဘောင်းနဲ့ပါပါလိမ့်ခန္ဓာ၅ပါးတပြိုင်တည်းဖြစ်တော်တရားလို့မှတ်လိုက်စမ်းပါဘုရားရှင်းကြအဲ့ဒါပရိစ္ဆေဓမ္မဘာရထားတဲ့ပုဂ္ဂိုလ်နဲ့သွားပြီးမညှိနဲ့ဟောကသုတ်တံကိုစီကြံပြီးဟောတယ်ဖြစ်စဉ်ကတော့ဝိဇ္ဇာပစ္စယသင်္ခါရသင်္ခါ
ဖြစ်ရအဲ့ဒါကအမှန်ကြီးပါတဲ့ဖြစ်တယ်ဟုတ်ဗျာဒါဖြင့်လူမိုက်မှာလောဝိဇ္ဇာသင်္ခါရကြောင့်ခန္ဓာ၅ပါးဖြစ်တယ်ဟုတ်ပါဘူးလူလိမ္မာမှာရောဒါဖြင့်မောင်နေရတာပြီးမောင်နေဖြစ်တဲ့ပုဂ္ဂိုလ်တော့မပန်းဘူးလားတို့တော့တဲ့မက္ခဓမ္မစရိယာအကျင့်ကိုကျင့်လိုက်တဲ့ပုဂ္ဂိုလ်ကတော့လူလိမ္မာဖြစ်တော့ကြမတည်ဥသောအလင်းကိုရတော့ကြအမောင်လေးကလာပြီးအလင်းရောက်ရှာတယ်သဘောကျအမောင်လေးကလာပြီးသိရပါဘူးလူမိုက်ကတော့မက္ခဗျမစရိယာကျင့်ဆိုတဲ့ဝိပဿနာအလုပ်ကိုမလုပ်တဲ့အတွက်အမောင်လေးကလာပြီးဘယ်ရောက်ပြန်ဩသူ့အတွက်သနာကျာကောင်းလိုက်တာခင်ဗျားတို့ရှေ့တယ်ပိုးကောင်လေးမျက်လုံးမပါတဲ့ပိုးကောင်လေးဒကာရမတို့ပက်ကြည့်လေးတကောင်ထားလိုက်ပါစဲရန်လေးဖြတ်တော့လဲကလည်းလာရဲ့သူကလည်းမျက်လုံးမပါဘူးနားမပါလို့မချာချမ်းရဲ့ပြတ်တော့လက်စိတ်နွမ်းနေသေးချာမှန်ပါဗျာသူကငကောတော့မျိုးလုံးသားမပါတော့မောင်နေဘူးဗျာမှန်ပါဗျာမောင်နေကလာပြီသေတော့ပဲသေးသေးချာပါမှန်ပါဗျာဒီကသေပြီးသွားပြန်တော့လည်းပဲလေးပါမှန်ပါဗျာမောင်နေကလာပြီမှန်ပါဗျာသဘောကျဒါဖြင့်ဒကာဓမ္မတို့ဒီအလုတ်တရားကင်းပြီအလင်းရနိုင်ပါမလားမှန်ပါဗျာအလုတ်တရားကင်းပြီအလင်းကိုအလုတ်တရားကင်းပြီအလင်းကိုเออဒါကြောင့်လာကြတယ်ဥပါဝန်တို့ဒကာသစ်တို့ဥဆိုင်ရင်တို့မလုံးမဖြစ်တာကဖြင့်အလင်းလိုရင်လောက်ရလားမှန်ပါဗျာအလင်းလိုရင်နောက်ကဒကာဓမ္မတွေအလင်းလိုရင်လောက်ရမယ်ဆိုတာသိကြလားအဲဒါကြောင့်ဆရာဘုန်းကြီးဒီအလင်းကိုဖြင့်တကယ်ပေးမဲ့ဘုန်းကြီးဖြစ်ပြီးဒီကရာနေတဲ့အတွက်ခင်ဗျားတို့ယူနိုင်တဲ့နားရမနေ့ကပြောခဲ့ပါပြီယူနိုင်တဲ့နားလည်းရှိပါတယ်ယူနိုင်တဲ့ဉာဏ်ကောရှိပါတယ်ဒါဖြင့်ဒကာဓမ္မတို့ဒါပွားများဖြင့်ယူလိုက်ပါဆိုတဲ့ဥစ္စာကိုဖြင့်ဘုရားသာသနာရှိဆုံးကိုလည်းဟောလိုက်ပါတယ်နောင်မူလက်ဒီသာသနာကျွယ်သွားရင်ဒီဆရာမျိုးဒီပြောမျိုးလာတော့မယ်မဟုတ်တော့ပါဘူးအဲ့ဒီအခါမှလူဖြစ်ကြမယ်ဆိုအမောင်ငယ်မွေပြီဒါဖြင့်ယခုအချိန်နဲ့မိလိုက်သေးမိပါဘူးဘယ်လိုမှတ်ကြမလဲအချိန်ကလေးမိလိုက်တဲ့အချိန်လေးမှလသာတော့မှဘိုင်းမငင်တော့ပါဘူးရှင်ပြန်လမောင်တော့ခဲ့ရကြီးလေဒီတိုင်းမနေဘူးမိပါဘူးအဲ့ဒါကြောင့်ခင်ဗျားတို့အခုရှင်ဒါလေးဟာဘာမှမဖြစ်တော့ပါဘူးနော်မိပါဘူးအပယ်ဆင်းရဲကြီးကြောက်ပြီးတဲ့ကာလကရင်ဒီလင်းဖြင့်အမိပဲယူပါတော့မယ်အရာပဲသိမ့်ပိုက်ပါတော့မယ်ဆိုတဲ့စိတ်ကိုဖြင့်ခုတဏှာရဲ့စိတ်ဟုသေချာမွေးတော့မှန်ပါပါနီးပေးတော့မယ်နော်မှန်ပါပါနီးပေးတော့မယ်နီးပေးတော့မယ်ဒကာဓမ္မတို့ဒီရေးတော့ကြီးတာရှိသေးရဲ့လားရှိပါပါဒီတကားဒီပွဲမှာလွဲလို့ရှင်မရဘူးသာဆုံးဖြတ်ရှင်မှန်ပါပါဥပါဝဘယ်လိုဆုံးဖြတ်ရှင်မရရှင်းကလည်းဒီပွဲမျိုးအတော်ရှာရှာပါပါဒီတကားလွဲရင်လည်းမရတော့ဘူးဒါကြောင့်ခင်ဗျားတို့ဘုန်းကြီးကခဏခဏသတိပေးတယ်မပြောကောင်းတာတွေပြောတယ်လို့မယူနဲ့သေမာကြောင်အောင့်ထားဦးမှန်ပါဗျာဒါလည်းမရနိုင်ဖြစ်တယ်မှန်ပါဗျာသ
သေးပါတော့မသေးလိုက်ပါနဲ့ဦးခမင်းနေမမစားပါကျမရေးနေယူလိုက်ပါဦးဒီမက်ကပြမစရိယာအကျင့်လေးနဲ့အလင်းကလေးကိုဖြင့်ပုံမိအောင်နောင်ဆိုရအမောင်ဆိုကြောက်ပါတော့ဒီလင်းနဲ့ပဲနိဗ္ဗာန်လေးဆိုအလင်းနဲ့ပဲတပည့်ရတို့မိုးမသေးအမြဲနေပါတော့မယ်ခင်ဗျာပုဂ္ဂိုလ်သနာရင်ဒီစိတ်မွေးရတယ်မွေးရပါဘူးပုဂ္ဂိုလ်သနာရင်အခုအချိန်ကလေးရှိသေးတယ်နော်ခင်ဗျားတို့ဒီလာနိုင်တဲ့အာယံပလာလေးရှိသေးတယ်ရှိပါပါဘူးဒီကိုလာနိုင်တဲ့မျက်လုံးလေးကိုရှိပါပါဘူးဒီကိုလာနိုင်တဲ့ကျန်းမာရေးလေးကိုရှိပါပါဘူးအဲနောက်ဘူးဒီကျန်းမာရေးတွေကလည်းခန္ဓာကြီးရထားတော့ချွေရင်းအောင်ပါဘူးဗျာချွေရင်းတဲ့ဒီရှိတော့ဘုန်းကြီးတွေကဓမ္မတွေဘုန်းကြီးကအိမ်မောက်စီလည်းပေးနိုင်တယ်ဘုန်းကြီးမဟုတ်ဘူးအဲ့ဒီတော့အရှုံးကြီးကျုံရတယ်။ကျုံပါပါဗျာ။ဒါကြောင့်အသေးမစောကြပါစီနဲ့။အလင်းအမြန်ယူကြပါဆိုတာကိုလေးနဲ့သွားနဲ့ပဲတောင်းပါမယ်။ကျုံပါပါဗျာ။ဒါဝန်ထဲကစိုက်လိုက်နေလဲပြောတဲ့စကားလို့သိချာမှတ်ပါ။ကျုံပါပါဗျာ။ဘယ်လိုပြောတဲ့စကားလဲ။ကျုံပါပါဗျာ။အော်အမြင်ကျဲတဲ့ပုဂ္ဂိုလ်ကပြောတာအမြင်ကျင်းတဲ့ပုဂ္ဂိုလ်ကခင်ဗျားတို့ကပို့ပေါ်လေယူလိုက်မှတည်ဆူးတယ်။ကျုံပါပါဗျာ။မြင်ကြတဲ့ပုဂ္ဂိုလ်ကကြီးကြဲကြဲဒုက္ခရောက်มาဆိုလို့ဒီအလင်းလေးဖြင့်ရကြပါစေဆိုပြီးမေတ္တာရှိသာပြောတာတရားအပေါ်သားပဲလို့မောင်းကလေးမှန်ပါဗျာအောင်းမေးလိုက်ရင်သွားလိမ့်မယ်နော်မှန်ပါဗျာအောင်းမေးလိုက်ရင်သွားပါလိမ့်မယ်ဒကာရမတို့မှန်ပါဗျာဒါကြောင့်ဘုန်းကြီးကဥပမာလေးတစ်ခုပြောရမှန်ပါဒုတိယကမ္ဘာစစ်မှာဂျပန်ပြည်မှာအမေရိကန်ကအက်တိုမစ်ချမယ်ခင်ဗျားတို့လက်နဲ့ချမလားအက်တိုမစ်ချခံမလားဆိုတော့အက်တိုမစ်ဆိုတာသူတို့ဘယ်လိုပဲလို့မသိဘူးမှန်ပါပါဘုရားတော့သိလိမ့်မယ်လေထင်ရလားမသိပါဘူးဘုရားတော့ကျတော့လက်နဲ့မချနိုင်ဘူးဖြစ်တယ်မှန်ပါဘုရားဟောလက်နဲ့မချနိုင်ဘူးဆိုတော့နာဂာစီတို့ချလိုက်တော့လူပေါင်းဘလောက်သေးဘူးမရေတဲ့နာမသိဘူးမှန်ပါပါဒါပါတော့လို့မဲတဲ့ခါကျတော့ပြောတာမယုံတဲ့အတွက်သေဖို့ရှိကုန်မနပါဘုရားပြောတာမယုံတဲ့အတွက်ပါတယ်ခင်ဗျားတို့လည်းကိုဆရာဘုန်းကြီးပြောတာမယုံလို့ရှိရင်သေဘွဲကိုမဆုံးတော့ဘူးမနပါဘုရားဆုံးနိုင်တယ်အမြင်လေးရဲ့မနပါဘုရားအဲ့တော့အရေးကြီးအမြင်ကျဲကျဲအတော်မင်းကြီးစွန့်ရည်တတ္တိကိုသိလို့ပြောရလို့ဘုန်းကြီးများကလည်းဒကာဓမ္မတို့ခင်ဗျားတို့ဒီဘွားကတိမ့်သွားလို့ရှိရင်ဖြင့်ဒီဆရာမျိုးဒီသာသနာမျိုးဒီနာမျိုးမရှိတော့ဘူးမနပါဘုရားဘယ်လိုဖြစ်သွားမှာတော့မေးတော့သမေမွေးရင်ကြာဆိုင်ဆုံးမှန်ပါဗျာခန္ဓာကိုယ်ဖြစ်လိုက်ဇာတိဒရမရဏတွေစဘာဝဘာဖြစ်လိုက်မှန်ပါဗျာခန္ဓာကိုယ်ဖြစ်လိုက်ဘာကျေစုရှိသေးမှန်ပါဗျာဇာတိဒရမရဏလွတ်တဲ့နေရာကိုရောက်သေးရဲ့မှန်ပါဗျာအဲ့ဒါကြောင့်ခင်ဗျားတို့မဟာဇာတိဒရမရဏဆိုတဲ့အတောမစ်တွေကရှိနေတော့ခင်ဗျားတို့ကဈိက္ခာနာကြီးရှိနေတဲ့ကာလပတ်လို့ပြင်အတောမစ်ဘေးကရှိနေတယ်လို့ရဌာနလည်းဆရာဘုန်းကြီးကညွှန်ပြပါရဲ့သားနဲ့ကိစ္စရှိတာမထင်ပါဘူးလို့လုတ်ပြီးဒီကာလဂျပန်ဘေးပေးမနေပါနဲ့လို့ပြောလိုက်ပါဘုရားတပည့်ကြာပေးတဲ့လားမပေးသေးဘူးလားပေးသေးပါဘူးဗျာဟာဘုန်းကြီးကသူတရားဖို့တောင်ပြောနေတယ်လို့ဒီလိုမယူနဲ့ယူပါဘူးဗျာဒကာရမဘုန်းကြီးကသူတရားသိဖို့တောင်ပြောနေတာအက်တော့မက်မကတောင်ပြောနေတယ်လို့မယူလိုက်နဲ့အက်တော့မက်ဟာဘာမှမဖြစ်တော့ဘူးဘုရားလူဟာတခါတော့ပြေးမှာပဲအခမ်းအနံပြေးရမှာကြောက်ပါဘုရားသဘောကျလားကျပါဒီမက်ကဗျမစရိယအလင်းလေးကိုခင်ဗျားတို့မရလိုက်တော့ဘူးဆိုလို့ချင်းဖြင့်ငရဲတဲ့မှာလဲသေလို့ဆုံးပါဘုရားတိရစ္ဆာန်ဘုရားရေကဲဒီကဓမ္မတွေအယူကမက်ကဗျမစရိယအကျင့်မကျင့်လိုက်တာနဲ့ပတ္တပတ္တပါဇတ်မှာလာတဲ့ခွေးကြီးသွားဖြစ်တဲ့ခါကျတော့ကျွတ်တောင်းဝင်တဲ့ဝတ္ထုဥပါဘာသေးရဲ့မှန်ပါဘူးခင်ဗျာသူကြရင်ပါသေးရဲ့မပါပါဘူးဒီခိုးအထူမှရောက်ကြည့်ပါတော့ခွေးတစ်ခါပြလိုက်တာနဲ့ကျွတ်တောင်းဝင်တော့ကိုမပါဘူးဘယ်ဘုရားလက်ထက်ကျွတ်လိုက်မယ်သူဘယ်နေရာရောက်ပြီဘယ်နေရာကျတော့တက်လာလိမ့်မယ်လို့ဘယ်ဘုရားကများဗျာဒိတ်ထားခဲ့သေးမှန်ပါဘူးခင်ဗျာတချီတယ်လွဲလိုက်မှန်ပါဘူးခင်ဗျာတချီတယ်လွဲလိုက်တာကိုကျိုးနေလို့ဆုံးနေရလားဆုံးပါဘူးအဲ့ဒါကြောင့်ဒီပွဲမှာလွဲလို့ရှိရင်ဖြင့်ဒီတဲ့ကိုကျိုးနေမရှိတဲ့အတွက်မက္ကဗျမစရိယအကျင့်ဤသို့အလင်းကိုဖြင့်မရအယယူပါတော့မယ်ဆိုပြီးနားလိုက်စမ်းပါဘုရားဘုရားဟောတာလေးလေးနဲ့နဲ့ပြောတဲ့စကားဘုရားခိုင်းဒကာဓမ္မတို့တရားတော်ပြန်စကြပြီနော်ဘုရားခေါင်းကတိုက်တွန်းလုံးတွေလို့မှတ်လိုက်စမ်းပါဘုရား
ဘယ်နဲ့ကြောင့်တိုက်တွန်းရပါလိမ့်မလဲလို့ဥပအောင်တို့ကမင်းမေဥလာဘုရုကမင်းမေတကားသက်တို့ကမင်းမေပေါ့မှန်ပါပါဩလက်နဲ့ချလိုက်လို့ဘုန်းကြီးတို့ကပြောလိုက်ညာဆိုတော့ခမည်းတို့ကမချပဲပြင်ပါဆိုလို့အတော်မဲ့ဓမ္မိပါဆိုလို့တိုက်တွန်းရမှန်ပါပါသဘောပါအဲ့တော့ကိုလောကလေးနဲ့သတိညာရသတောင်းရရဒီအရင်မရသေးလို့ရှင်ဒီသတိင်းတောင်းကလည်းဒကာရမတို့ကဲမာလာတွန်းချမှာတွန်းချမှာပါဘုရားဩခမည်းတော်ကလည်းရရင်ရကမှုတပည့်တို့သိမ့်ပေးရပါတယ်ဖရာတို့အရင်လေးတော့ဖြည်းဖြည်းယူပါမယ်လို့ခမည်းတော်ကပြောညာတော့လည်းအသေးကမနေဘူးစောလိမ့်မှန်ပါဘုရားအသေးကမှန်ပါဘုရားအသေးစောတော့ခမည်းတော်သိမ့်ငွေတောင်းငွေကကဲခွင့်ယူခွင့်ပေးနိုင်ရဲ့မပေးနိုင်ပါဘူးမပေးနိုင်တဲ့ပြန်မှာသိမ့်ငွေတောင်းငွေတည်းဟူသောအလုတ်တွေနဲ့တန်တန်ဆင်းမရှင်းအင်းမရှင်းနဲ့သေသောတော့ပြိတ္တာလုံးတန်းသွားမှန်ပါဗျာမနာဘူးလားမနာပါဘူးဗျာအဲ့ဒါကြောင့်ခင်ဗျားတို့ဒီဘွားချမ်းသာတာကိုအကျိုးပေးနေတာဟိုဒီတဲ့ကျိုးပေးတဲ့ဓမ္မတွေလည်းပါပါတယ်မှန်ပါဗျာဝမ္မသာလုံးမဟုတ်ပါဘူးဘုန်းကြီးများကသူတော်အမိပြီးအသက်မွေးတဲ့ပုဂ္ဂိုလ်တွေပဲဒီဓမ္မတွေချမ်းသာလို့ရှိရင်ပစ္စည်းလေးပါအလွယ်တကူရတယ်ဆိုတာသိသားမှန်ပါဗျာဘုရားဒီပစ္စည်းလေးပါမလို့ရှင်ပါမနာပါဘူး။ဘယ်နဲ့ကြမလို့ကျန်လို့မေးတော့ဒီပစ္စည်းတွေကလို့ကျန်လို့ချင်းဒီဃာရမတွေဒီကျွန်းချင်းကလုတ်ကင်းပြီးတခါလာသွားတော့မှာပေါင်ထဲကနေပေါင်သွားကြတော့မယ်။ကဲခင်ဗျာပစ္စည်းလည်းမလို့နဲ့အလင်းလာယူတော့မနာပါဘူး။ရင်းပြီလားရင်းပါဘူး။ခင်ဗျာပစ္စည်းလည်းမလို့ကျန်ပါဘူးအလင်းလာရအောင်ယူလိုက်ပါဆိုတာကိုပဲဆရာကောင်းဖြစ်လို့ပြောပါတယ်။မနာပါဘူး။သဘောပါလား။မနာပါဘူး။ဒါဖြင့်ခင်ဗျားတို့ပစ္စည်းလည်းမလို့ကျန်ပါဘူး။မနာပါဘူး။အလင်းယူပါတော့ဆိုတော့ခင်ဗျားတို့လောဘကိုလည်းခင်ဗျားတို့ပတ်လိုက်ပါနေမလို့ရှိရင်ဘာလူမလုံးဘာတောင်မလုံးနဲ့ဘုန်းကြီးတွေပြုတ်မဲ့လိုလိုဘာလိုလိုနဲ့ကုလောဘသူနေနေနဲ့တောင်ကုန်းကစုံသုံးနေတာလေမလုံးလားဆရာကြီးကလာချလွဲဆိုတော့ဒကာရမတွေကရှင်ပြတပည့်တော်ဒီလိုမှကျိုးပေးလို့မှအလုပ်ကိုလောက်လောက်လာရမှာရှင်ပြတရားကျိုးစားမှာရှင်ပြတို့ဘာချားမလုံးလို့သူကလုတ်ချင်တော့မှာအမှန်ဒီဘုန်းကြီးကဒီသွားမဟုတ်ဘူးမှန်ပါပါရင်းနေပါလားအဲခင်ဗျားတို့မလူချင်တယ်မတားချင်တယ်ကိုယ်ရေးစားကိုယ်ကြီးဆိုင်ကမှန်ပါသူများဝရနဲ့ခင်ဗျားတို့မလာရတာသာယူဆိုရတယ်ပြန်မလားပြန်ပါဘူးသူများဝရနဲ့ခင်ဗျားတို့မလာရတာဘယ်သူကယူဆိုလို့အဲဒီယူဆိုစသိမ့်လိုက်သားပါလို့ပြောရဲစကားတက်လို့ပြောတာမဟုတ်ဘူးမှန်ပါဘူးပြန်မလားပြန်ပါဘူးအောင်ပြီဒါဖြင့်ဒကာရမတို့ကိုယူဆိုစကိုသိမ့်ကြမှန်ပါဘူးကိုယူဆိုစဆိုတာတခြားကအောင်ပြီနေတာမဟုတ်ပါလားမောင်နေရတာပြီမောင်နေယူဆိုပါဆိုလို့ပြောနေတာပါလားမှန်ပါပြန်လာပြန်ပါမောင်နေရလာပြီမောင်နေရလာပါခေါင်းနဲ့ကခပိုင်းနိုင်နေအောင်ပါဒကာရမတို့အမောင်နေရလာပြီတယောက်သောပုဂ္ဂိုလ်ကတော့ပုဒ္ဒဗန်ဒီသွားတယ်အလင်းလေးရခပိုင်းနိုင်ရင်ခပိုင်းနိုင်ခပိုင်းနိုင်မယ်လို့ဖရားပဲတရားပဲဖရားတရားပဲသွားတာအမောင်နေရလာတာပဲမဟုတ်လားအလင်းရမသွားဘူးလားအဲတော်သေးတယ်ဗျာဆိုရိုက်ပါလားဆိုရိုက်ပါတော်သေးတယ်လို့ဆိုရိုက်ပါလားအဲ့ခင်ဗျားတို့ဒီကားလို့ဆိုလို့ရှိရင်အဲ့ဒီခပိုက်နိုင်ညံမျိုးရရင်ပဲဘုန်းကြီးကရှင်းတတ်ပါလိမ့်မယ်ဒါကြောင့်ဒီတရားကိုဒကာဓမ္မတို့လေးလေးစားစားနဲ့သေးသေးချာချာဩဖောင်းထဲကလာပြီးမှောင်းထဲသွားတာကဝိပဿနာလို့မဟုတ်တဲ့ပုဂ္ဂိုလ်ပါလားမှောင်းထဲကလာပြီမောင်နေရလာပြီးဒီကလာအလင်းရောက်တဲ့ပုဂ္ဂိုလ်ကဝိပဿနာလုတ်တာပါလားဆိုတော့သူကဝိဇ္ဇာဥဒ္ဓဘာတိအာရောဂဥဒ္ဓဘာတိဆိုတဲ့အလင်းသွားရတယ်။သဘောကျ။ဝိဇ္ဇာဥဒ္ဓဘာတိအာရောဂအလင်းတွေဥဒ္ဓဘာတိပေါ်လာပြီဆိုတဲ့ဉာဏ်ရောင်အလင်းတွေမရဘူးလား။အဲဒါကြောင့်ဒီတရားကိုတော့ချင်းချင်းငုံငုံပြောနေပါလား။ဘုရားဒီတရားလေးဟောဖို့အသာလူရတာတွေးလူရတာမျက်လုံးတွေလူရတာဒီတရားလေးတစ်ခုဟောကြံတာဒီမိတ်ဆွေပြမစရိယအလုပ်ကလေးဟောကြံတာကိုဒကာဓမ္မတို့အသားလူအသွေးလူအယိုးလူဓာတ်မြင်ဖို့တောင်းတော့မကအောင်ခေါင်းနေလူခဲ့ရဒီဟာခင်ဗျားတို့ကလွယ်လွယ်လေးနဲ့သူများချက်ပြီးတာတပင်ခုစားရလက်သေးတာမှာတော့မပြင်းပါနဲ့ရိမ့်မိဗလားရိမ့်ပါဗျာသူများချက်ပြီးတာတပင်စားရမှာကိုလက်သေးတာလောက်နဲ့မပြင်းလိုက်ပါနဲ့ဆိုတဲ့ဥစ္စာကခင်ဗျားတို့တိုင်းသမီးစီးပွားရေးကြောင့်သင်ချင်မလဲလိုက်ပါနဲ့မှန်ပါဗျာမပြောရဘူးပြောရပါဗျာအဲဒါကြောင့်ဘုန်းကြီးဖြစ်စေလူဖြစ်စေဒကာဓမ္မတို့မက္ကပြမစရိယာအကျင့်မပါရင်ဘယ်သူမှနိုင်ပါမရမှန်ပါဗျာဘယ်သူမှဒုက္ခခံစိမ့်မသိမှန်ပါဗျာပေါ်ကြအဲယနေ့တော့ဖြင့်မက္ကပြမစရိယာအကျင့်ကို
तेरे चाचा रे गायर मार जी मारे मम्मी आओ ना बा खाना गोरे जी ले लो घुटू ले अमन गाँव मारे गो मालो जी ने इंजा मार अटूट हुई शाबी रे करा कहें हर गाना से नहीं जा तू हाँ चलो इसे इसे पर हम आलें जा लगाऊं नहीं जा रे जी मऊ ना ले ले दूधी आलें जा रे लगाऊं नहीं जा रे जी ทุกข์ทิศาเสียมาติรู้ไปไม่ไหนๆติรู้ฌานตัตติยะอเล่นยะก็อย่างดีเล่นก็เลยเผยโลมาไม่เปี่ยวแต่อเล่นขึ้นเลยโดยเจ้าญีญาณ3เส้นเพียงไม่อยากอย่างเส้นให้สุรเสยยะนี้ตําหนังขอรับมุบาด้วยจังล่ะด้วยจังบ่ด้วยจังบ่เนาะแกอุละอุบ่ต้องพูดตันเลยตําหนังครับญาติมาดูตะเส้นเนี่ยตะกูสุราชายะเกลอนดูถ้าเราไปด้วยส่งไปนี่บาเลย ดูไม่กะรอกะรอมาโอ้ยซาเจนกะรอกะลาไปวิญญาณซื้อได้ขณะงาบ่ผิดตาเว้ยโดดก็แล้วนอกดึกหาแล้วนอกดึกหาวิญญาณซื้อได้ขณะงาบ่เปลี่ยนล่ะเปลี่ยนครับอำนวยกะลาอำนวยนี้อำนวยมาเว้ยขณะผิดไปอำนวยไม่ผิดก็ล่ะครับอุบ่าวลุเตยอ่ะลุครับอ้าลุเตยน่ะจะได้กะรอมานี่เนาะติริกาอเล่นหมู่มะไม่ไล่ดอกอูสรุปชื่อเพียงดีแต่กูจูนแน่เพียงช่างด้วย ဘာကြဒီတဲ့ကိုကျိုးနေကျပါဘုရားကြီးပါဥဒကရသိကြီးတရားဓမ္မတို့ခရကဘုပ္ပကနာညာဆိုတာသစ္စာသိတဲ့ညာပါပဲဘုပ္ပကနာညာနာဒီသစ္စာနိယောမိကညာနာသစ္စာနိယောမိကညာနာဒီယူပါနိစ္စံဝါနိစ္စံဝါလို့မူလတိကနာသိချွင့်သစ္စာသိတဲ့ညာကွာတရားဟုတ်ပါဘူးဖြစ်ပြသိတာအနိစ္စသိတာသစ္စာသိတာပါပဲဆိုသဖြင့်အလင်းမရဘူး ကဲဒါဖြင့်အားလိုက်ရဥဒကတော့မှာဒကာရမတို့ဖျားဆရာဖြစ်ပါရသားနဲ့ခေါင်းရည်အသေးဥဒါနဲ့အရှုံးရှုံးဥဒကမှာတရက်တည်းအသေးဥသွားတာနဲ့ဒကာရမတို့ကဘာ50တိုင်နဲ့ဒုက္ခသစ္စာကြီးနဲ့နေရတယ်ဒီအလဲလဲမမိလိုက်ဘူးမနာလားဗျာအေးဒါကြောင့်ခွေးတဲ့ဒကာရမတွေသေမှာကြောင့်အောင့်ပြီးဒီတရားနာပြီးကျင့်လိုက်စမ်းပါဆိုတာမပြောတယ်ပြောတယ်ဘုမာ ကျင့်မိတဲ့ကျင့်မိတဲ့ပုဂ္ဂိုလ်တွေမဟုတ်ကဘာလေးစေကဘာပေါင်းလေးရကြာကြတာဒုက္ခနဲ့ကြာရဒီမုန်းကြီးတို့ဒကာရမတွေကဒီလောကီဇန်တောင်မရသေးတဲ့ပုဂ္ဂိုလ်တွေဆိုတော့ကဘာရေအတွက်မရှိဒုက္ခတွေတွေ့ရတာတွေ့ရပါဘူးအဲ့ဒါတွေဆိုရင်တော့ဒီလင်းလေးဖြင့်ခိုးမရအောင်ခိုးပါဒီလင်းလေးဖြင့်သိမရအောင်သိမ့်ပိုက်ပါဒီလင်းလေးဖြင့်ညာနဲ့ပေါ်ပြအောင်ပေါ်ပါဆိုတာကိုသိသိချာချာပေ
တော့အားလုံးတရားဓမ္မတွေခင်ဗျားတို့တရားဟောရတာဘုန်းကြီးမပင်ပါမှာခင်ဗျားတို့စိတ်တုပ္ပတ်တွေကိုအမတမ်းမှတရားပဲမှာဝေးလုံးလို့အသိဉာဏ်ကလည်းမှေးလုံးလို့ဒီဆွဲနေရတာကသိကြတယ်မှန်ပါဗျာသူကငါကြားတာလေမှန်ပါဗျာအခုကြည့်စားတဲ့နိုင်ဘွယ်လောက်တည်တရားဒကာဓမ္မတို့လူရင်းကိုမပေးနိုင်သေးဘူးဟောအရေးကြီးပါလားဆိုတဲ့စိတ်ကလေးတစ်လုံးပေါ်လာအောင်ကိုမနေပြောနေဒါကြောင့်ဒါတော့ပြောရပါလိမ့်မလို့ဆိုတော့ကိုယ့်ကိုယ်လည်းချက်ကြပါတော့မှန်ပါဗျာအဝိဇ္ဇာဒုက္ခလည်းကြီးတဏှာသေးတွေကလည်းမခန်းချောက်အဲ့ဒါကြောင့်တော့ခင်ဗျားတို့နားတွေကထုံပိုင်းနေတယ်မှန်ပါဗျာသဘောကျအဲ့ဒါတွေအတွက်ပြောနေရတာကိုယ်ကရှင်းရမှာတဏှာကြီးပြည့်သွားတယ်မှန်ပါဗျာဒီတဏှာကြီးကျော်သွားပြီဗျာတဏှာကြီးကျော်သွားပြီတကယ်အလင်းမပေးရသေးဘူးမှန်ပါဗျာဘုန်းကြီးတရားနာနေရတယ်ဒကာဓမ္မတို့အလင်းရပါလားလို့မပြောဘူးအလင်းလိုချောင်ပြောနေတာကြားနေတာဘယ်အတွက်ကြားနေပါလဲဘာကြောင့်အလင်းလိုချောင်ပြောတာကြားနေပါလဲလို့ဆိုတော့ကိုယ်ကိုယ်ကိုယ်တိုင်ကဉာဏ်မှန်းနဲ့မသိပေါ့မှန်းနဲ့မသိဖြစ်နေတာဟောတာကအလင်းမှာဟဟောတာကမှန်မှားဟသိနေရတာနဲ့ကြားနေတာအဲ့ဒီအလင်းတဲ့ကိုဟိုဒီလိုသွားပါဟဲ့ဆိုတာကိုမပြောရသေးဘူးအလင်းပေါင်းကွဲဖို့ကိုမနှဲတင်နေရဟုတ်လားဘုရားသိသွားဘူးလားသိပါပါဘုရားဒါကြောင့်ဘုရားခင်ကိုယ်မကြီးပြန်လာတဲ့ကတရားမဟောတော့ပါဘူးကွာဖြစ်မဟောကြဘူးလေမှန်ပါပါမြတ်တော်ကြီးအောက်ဆရာမြတ်တော်ဆရာကနဲတာမဟုတ်ဘူးနော်မှန်ပါပါအဲ့မြတ်တော်ကြီးအလဲရာသေးရယူကြရတော့မယ်ဆိုတော့ဘုရားကသူ့ရမှန်းနဲ့နှိုက်ရမှန်းနဲ့ဒီသေးယူကြရမှာဆိုတော့ဒီပုဂ္ဂိုလ်ကြီးအသေးစောမှန်းနဲ့ဆိုတော့ခက်ပါသေးတယ်တရားကလူရမရောက်ခဲနဲ့အဲဒါနာတရားအစသီလတရားလည်းသမထတရားကိုအဲတတရားထား
ဒီမှာဥပဒနာတရားဟောရအောင်မယ်ဆိုလို့ရှိရင်ဖြင့်အော်အသေးကစောစောမှာပဲဒီထဲသူတို့ရတော့မှာမဟုတ်ပါဘူးမဟုတ်ရင်ဘယ်ဖြစ်လာလဲမဖြစ်တဲ့ဖြစ်တဲ့အခုဒီဆရာဘုန်းကြီးနဲ့တော့ဒီဒကာတော်မရင်းနဲ့ဘုရားကလည်းအကြောင်းကတိုက်ဆိုင်ရှင်းလင်းအောင်လည်းပြောတာခင်ဗျားတို့ကလည်းဒီဆရာဘုန်းကြီးသားဥပဒေရဖြစ်နေလို့ဒါတော်သေးတာလားနမောလို့ရှိရင်ခင်ဗျားတို့ကလည်းအင်္ဂမထုတ်ဘူး ဘုန်းကြီးကလည်းပြောလို့လည်းသိနေပါမှာမဟုတ်ဘူးဘုန်းကြီးကလည်းပေါင်းနေပါမောင်းနေသိနေဦးမှာခင်ဗျားတို့ကလည်းပေါင်းနေမွေးပြီမှန်ပါဗျာအဲ့ဒါကြာခဲ့ကြပြီဆိုတော့ဒကာရမတို့အမှန်တန်ကြာခဲ့ပြီဆိုတာသိကြပါသိကြပါအဲ့ဒီတော့ဒီဟာနောက်ဆုံးမေးဖို့ကထားလိုက်ဘုရားကလည်းတကယ်တမ်းကယ်တင်ပြီလားဘုရားကလည်းကယ်တင်မှုတကယ်ခံယူတော့မယ်ဆိုတဲ့စိတ်မွေးပြီးဒကာကမက်ကပြန်မှသရိယာကျင့်ကိုသိသိ
မဲ့ကောင်ကမဆရာကျင့်ကိုဆရာဘုန်းကြီးပြရတော့မယ်ဆိုတော့ဝိညာဉ်ပြည့်ဆရာပါတယ်သင်္ခါရပြည့်ဆရာကဲဝိညာဏသာချုပ်တပည့်ကြဝိညာဏဆိုတာစာစုပါတပည့်ကြစာစုတဲ့အတိုင်းခန္ဓာကဖြစ်ပါသလားလို့မေးတဲ့ခါကျတော့စာစုတာကဝိညာဉ်ဆိုတာစိတ်တလုံးနဲ့ဖြစ်တယ်ပြောတာဖြစ်တာကဒဂရမတို့စိတ်ကလေးတွေပရိသေနေသလားခန္ဓာဖြစ်သလားဆိုတော့ခန္ဓာ၅ပါးတစ်ပြိုင်တည်းဖြစ်သလားသဘောကျကြခန္ဓာဘာလည်းနဲ့ဖြစ်မဖြစ်သိကြလားသိကြပါဘူးမယုံရင်စဉ်းစားကြည့်စမ်းပါသွားကျင်တာကနာမခန္ဓာ၄ပါးသွားတာကယူပခန္ဓာ၄ပါးဆိုတော့သွားကျင်တာနဲ့သွားတာနှစ်ခုပေါင်းရင်ခန္ဓာဘယ်နှပါးဖြစ်သိကြလားသိကြပါဘူးသွားကျင်တာကနာမခန္ဓာတရားဟုတ်လားလုံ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 းနဲ့စားနေတာကဘာလဲယူပခန္ဓာတရားဆိုတော့ခန္ဓာဘယ်နှပါးဖြစ်အဲဒေခံစု၅ပါးဖြစ်တယ်စညာသာအယူပခန္ဓာပါကျန်တာ၅ပါးကြီးပဲဆိုတော့သိကြပါလားကျန်ရင်တော့ပြန်ဝိဇ္ဇာပြည့်စရာသင်္ခါရပြည့်စရာခန္ဓာ၅ပါးအော်တို့မှာတသက်နဲ့တကူဘုန်းကြီးပြောတဲ့လားရှင်းရလို့ရထားတဲ့စာနဲ့တော့ရှင်းရအဝေးကြီးပါလားဒီလိုမထင်ကြဘူးစာဖို့တန်းနေတာဖြစ်စဉ်ဆိုရင်တော့တန်းပြီးဒီကရဒီလိုမမှတ်ရပါဘူးဝိညာဉ်ပြည့်စရာသင်္ခါရပြည့်စရာဟောခန္ဓာ၅ပါးကျုပ်တို့လူပြည်မှာဖြင့်ခန္ဓာ၅ပါးတခါတည်းပြင်နေလာတာပဲဝိမိဗလားအမေကောင်လေးတဲ့ခန္ဓာ၅ပါးလားအဲပြင်မဲ့ဘူးပေါ်လားစားပြန်ရောအဲအိပ်ပြန်ရောသဘောကျလားသေလေးကောက်ပြန်ရောအဲခန္ဓာ၅ပါးကြီးဖြစ်တယ်လို့မှတ်လိုက်ချမ်းပါဘယ်လိုမှတ်ကြမလဲကတည်းမလျှော့နဲ့နော်ဥစားရင်မလျှော့နဲ့ခန္ဓာငါးတော့ဘူးတည်ထားတာမယုံရင်ခင်ဗျားတို့ပဲလဲစသည်ကြီးပဲတော့ဝှက်ကြည့်ကြည့်နော်ဝှက်ချင်တာလေးရတယ်နာမခန္ဓာလေးပါဟိုဒီလက်ကလေးချိန်လေးတွေသုတ်တာကယူပခန္ဓာဝှက်ချင်တဲ့နာမခန္ဓာနဲ့သုတ်လို့ရရခါစီတာနဲ့ပေါင်းလိုက်ရင်ခန္ဓာဘယ်နှပါးဖြစ်ခွဲလို့ရရသည်မရဘယ်ချိန်ဖြစ်ဖြစ်တို့သည်မသေးမခြင်းပဲလို့မှတ်ကြမယ်။မှန်ပါဘူး။အဲသေတော့ယူပခန္ဓာတစ်ပါးပဲကျန်ရင်။မှန်ပါဘူး။နာမခန္ဓာ၄ပါးကမရှိဘူး။မှန်ပါဘူး။ဒါပြန်မသေးမခြင်းတော့ပြန်ခန္ဓာပဲတစ်ပါးဆိုရမှန်ပါဘူး။ဒါပြန်ဒီခန္ဓာ၅ပါးကိုဒကာရမတို့သေသေးချာချာမှတ်တော့သောကျင်တဲ့ခန္ဓာ၅ပါးတစ်မျိုး။မှန်ပါဘူး။အိတ်ချင်တဲ့ခန္ဓာ၅ပါးတစ်ပါးကျစိတ်ကြမ်းနဲ့နေတဲ့ခန္ဓာ၅ပါးတစ်မျိုးမရှိဘူးလားရှိပါဘူး။ကောင်းပြီ။ကုသိုလ်ပြုနေတဲ့ခန္ဓာ၅ပါး။ရှိပါဘူး။ဟောဒါလေဒီခန္ဓာ၅ပါးတွေကအပြောင်းအလဲရှိတယ်။ရှိပါဘူး။ဟောဒီပေါ်ဒီကရမ။ခန္ဓာ၅ပါးဘယ်လိုရှိပါလဲ။အဲ့ဒီနဲ့ခန္ဓာ၅ပါးလည်းတစ်မျိုးပြန်။ရှိပါဘူး။အဲသွားကျင်တဲ့ခန္ဓာ၅ပါး။ရှိပါဘူး။အဲပြောကျင်တဲ့ခန္ဓာ၅ပါး။ရှိပါဘူး။အဲပြုံးကျင်တဲ့ခန္ဓာ၅ပါး။ရှိပါဘူး။ဩော်ဒါဖြင့်ခန္ဓာ၅ပါးဆိုတာဒီခဏခဏပြောင်းလဲနေတာပါလားလို့ဆိုတာပေါ်လာ။ပေါ်လာသေးဘူးလားခန္ဓာ၅ပါးဆိုတာဘယ်လိုပါလဲအဲတိခန္ဓာ၅ပါးပြီးနိခန္ဓာ၅ပါးပေါ်လာပေါ်ပါဘူးအဲပေါ်တော့ခန္ဓာတွေကဒီခန္ဓာတွေကထနေမယ်ဆိုခမည်းတော်ခန္ဓာကိုယ်ကြီးကမြင့်မွတ်တောင်တော့မကဘူးတိခန္ဓာ၅ပါးမပြောက်ပြဲဖယ်နဲ့နိခန္ဓာ၅ပါးအစားထိုးလာတာတွေစုနေမယ်ဆိုရင်ဖြင့်ဥလာကူတို့ဝတ္တတို့ခန္ဓာ၅ပါးကြီးကတပုံကြီးကြီးမလဲကြီးနေပါဗျာဒီရဲကစဉ်းစားကြည့်ပါလား
ब्रह्मा खाना नावा दिया हुए धुरिया खाना नावा असाधुरो दिनिया मार दशेरा दशेरा असाधुरे पहले मजा में मजा तो दिया हुए मजा तो असाधु दशेरा दिया हुए ऐसा फिर चीन जीरे जीरे मजा भी है फिर ने दशेरा रा जो भी आप असाधुरे दशेरा रा दासोजो सीजी सीन था वो ये भी है दासोजो सीजी सीन था वो घर हमारे ये चीज है मजी हुला साजे ने खाना नावारी ऐसे ने खाना नावार से नहीं मचे नहीं ऐसे ने खाना नावारी नूर ने खाना नावार मयोनी यू के खाजी बा म्यांमारा के खाई जावो ऐसे ने खाना नावार ठाई माई नूर ने खाना नावार बोले ऐसे ने खाना नावार नूर ने खाना नावार बाबू ठाई माई ने खाना नावार चोलू बोले ने खाना नावार बो เออน่ะเนี่ยแหละอาจารย์อ่ะเพิ่นเสียนไปไล่จ้ะเนี่ยเว้ยขนานงาว่าอเปียงเว้ยอเมียชื่อกูเวลุมาจังเตะเสียจะมาป่ะขนานงาว่าบาเร่เอ้ยจ้องเว้ยผู้กูเมียมะอ๋อไอ้เฉินเนี่ยอุละกูขนานงาโน่แหละอุละกูขนานงาอุละกูไม่เอาเลยโน่ล่ะတော့ไอ้เฉินเนี่ยอุละกูเพิ่นเสียมกู เฮ้ยยောက်ป่ะเลยเนาะซะซี้บ่ครับครับดีแท้มาเปียวနေတဲ့ไอ้ลูกชุเช่ชุเช่เนี่ยเปียวနေတဲ့ขนานงาบ้านเนี่ยโน้ได้ขนานงาบ้านเนี่ยแหละชุเช่สุดได้ขนานงาบ้านก็ทุรุยว่าไม่ชุโน้ได้ขนานงาบ้านก็ทุรุยว่าสิถ้าอย่างไอ้นี่ได้อุละกูที่โน้ที่อาคามาป้าไปล่ะเออโน้ก็มาป้าล่ะเท่าจิตเอาเพียง ไอ้นี่แหละอุละกูที่เบญญาตั้วบ่เลยอ๋อเค้าเหมียวว่าลุเปลี่ยนลาไปดึกกาละอเตเล้นนี่จ๋าล่ะกูมันน่ะเบลอมาจ๋าลุเปลี่ยนลาไปอเตเล้นนี่จ๋าครับบ่ต้องเหมียวเล้ยอ่ะลงเมยတော့เฉิงแท้งเลยอ่ะบ่ต้องเหมียวเล้ยอ่ะลงเมยเฉิงแท้งเล้ยอ่ะเลยสรุปจีนน่ะจีนน่ะอ๋อถ้าเนี่ยลุบัวลุจ้างน่ะสรุปปามาปาแก้ไข ลูกจ้างก็ว่าอย่างขณะๆอาศัยတော့ไม่ด้้วยกันหรอกลูกจ้างก็ว่าอย่างขณะๆอาศัยတော့อกุก็เปลี่ยนลูกจ้างก็ด้้วยจ้ะสระอาศัยเล้ยก็ด้้วยจ้ะอ๋อเค้าเนี่ยอวิชชาติเสียติงคาราจ้องอาศัยเล้ยได้ขณะงาบาที่เปลี่ยนอ่ะน่าเลยจะสิสิตะบอดจ้ะอวิชชาติเสียติงคาราจ้องบายะล่ะจ้ะครับเนี่ยลูกตําเนี่ย ปกโกเนี่ยอวิชชาอุชุบีตนาเนี่ยนี่แต่ปกโกนี่ก็တော့เอ็นดีกว่าลูกเจ้าเนี่ยဖြစ်ရတယ်နောက်กว่าลูกเจ้าน่ะဖြစ်အောင်တော့จุซ้อมมาပဲจ้องซ้อมมาพระเจ้าอุมาပဲอัมมะลีดึกาธรรมะอติเล้จําเนี่ยมั้ยเบลัวไอ้อติเล้จําเนี่ยมีเซนแล้วล่ะไม่ใช่เออจ้องชอบป่ะพระเจ้าว่าอติเล้တော့ไม่แท้หรอกตบอดจ้ะล่ะ จ้องได้ทอดป่ะมันครับพะย่ะอติเลสุก็ผุบป่ะครับตบอดจ้ะจ้องเลยทอดป่ะดิพะย่ะได้เตยอ่ะดิตีเว้ยแล้ววนหาได้เสร็จแล้วอุบาก็ก้องนี่เออล่ะจ้องเลยทอดป่ะพะย่ะได้เตยว่าอติเลสุผุบป่ะครับมาต้องป่ะมาเลยจ้องเนาะครับพะย่ะเอออติเลสุเนาะครับอติเลสุผุบไปป่ะ เชี้ยญะล่ะเค้าเนี่ยเราจองเลยทอดพะย่ะได้อติเลสุเบลุเนี่ยจองเลยซะอจิงยิงขันษาได้สรุปขณะขณะเสียไปแล้วอจิงยิงขันษาได้สรุปอจิงยิงเสียไปแล้วอยู่ก็เป็นเชี้ยมั้ยล่ะเชี้ยมั้ยเออแล้วจองเลยทอดพะย่ะได้เสร็จว่าอติเลสุผุบป่ะอติเลสุเนี่ยได้ถูกมันครับบาลุเนี่ยถูกเนี่ยมั้ยสรุปว่าตะโบจ๊ะครับไอ้เหรอ ခန္ဓာ၅ပါးဆိုတာပေါင်းပြီးပြတ်ပုံပြတ်ရှုတော့ဒကာဓမ္မတွေ၅ပါးရှုရမယ်ဆိုတော့တပည့်တော်တို့ဘုရားညာကတဏ္ဍာနဲ့ရှုရမှာက၅ပါးရှုရမယ်ညာကတဏ္ဍာနဲ့အရှုခံရမှာဥစ္စာ၅ခု၅ခုကိုတစ်ခုနဲ့ထားနေရမယ်ဆိုလို့ရှိရင်လေးလာပါတယ်ဆိုတော့ဒကာဓမ္မတွေဒီလိုမယူပါနဲ့သဘောကျဒီလိုမယူပါနဲ့တဲ့ရှင်းပြလိုက်ပါမယ်တဲ့ ခန္ဓာ၅ပါးရှင်းလိုက်တဲ့အခါယုတ်နဲ့နာမရှိခန္ဓာ၅ပါးရှင်းလိုက်ချုံးလိုက်တဲ့အခါကျတော့သဘောကျလား
်ခန္ဓာ၅ပါးချုံးလိုက်တဲ့ခါကျရုပ်နဲ့ဩရုပ်နဲ့နာမ်ကိုတခါပြန်ချုံးမယ်တခါဓမ္မတို့ရုပ်နဲ့နာမ်တခါပြန်ချုံးပါဦးမယ်ရုပ်မှလည်းအနိစ္စတရားဖြစ်သောကြောင့်ဖြစ်ပြီးပြက်တာပဲရှိနာမ်မှလည်းနာမ်တရားကဆိုရတယ်ခေါ်နာမ်တရားရှိတာကဖြစ်ပြက်ရုပ်မှလည်းရုပ်တရားအခေါ်မှာရှိတာကညာနဲ့ကြည့်လိုက်တဲ့ခါကျနာမ်လည်းကာယမှာတော့ခေါ်တော့နန္ဒမရယ်ကြည့်လိုက်တဲ့ဘာတွေတွေ့သဘောကျ။ဒါဖြင့်ဒကာရမတို့တိပြန်မကြည့်ပါရုပ်လည်းမကြည့်ပါနဲ့နာမ်လည်းမကြည့်ပါနဲ့တော့ဖြစ်ပြည့်ကြည့်ပါ။မှန်ပါဗျာ။ဘယ်လိုမှတ်ကြ။ကြည့်ပါဗျာ။ရုပ်လည်းမကြည့်ပါနဲ့တော့နာမ်လည်းမကြည့်ပါနဲ့။မကြည့်ရ။ကြည့်ပါဗျာ။အဲ့တော့ခင်ဗျားတို့သေသေးချာချာအလုတ်လုတ်လာတဲ့ခါကျတော့ဟိုးတဲ့ရုပ်လည်းမတွေ့တော့ပါ။မှန်ပါဗျာ။နာမ်လည်းမကြည့်ပါနဲ့။ဘာတွေ့မယ်ခင်ဗျာ။ဖြစ်ပြည့်ပဲဖြစ်မယ်ဆိုတာမသေးကြဘူးလား။အဲ့ဒါကြောင့်တရားဓမ္မတို့ဖြစ်တဲ့ဇလုံးကိုဖြင့်အမြဲတမ်းကုန်းပါဘုရားဒီဖြစ်တဲ့ဇလုံးအမြဲတမ်းကုန်းတော့တတိပ္ပံ၄ပါးနဲ့ဝေဘာညာဘုရားသဘောကျဘုရားတတိပ္ပံ၄ပါးနဲ့ဝေဘာလိုက်တဲ့အခါကျတော့ဝေဒနာရှိရင်ပါတတိပ္ပံဝေဒနာတို့ကစိတ်ရှိရင်သဘောကျသင်ညာနဲ့သင်္ခါရရှိရင်သဘောကျလားကဲဒါရီအကုန်ပေါင်းလိုက်တဲ့ခါကျတော့ဟိုတော့ဝေဒနာပါသစ္စာပညာသင်္ခါရပါသစ္စာရုပ်ပါသစ္စာလေသဘောကျဒါဖြင့်သစ္စာဖွဲ့လိုက်တော့ဒုက္ခသစ္စာတစ်လုံးမရှိဘူးဒါဖြင့်တစ်လုံးလေးရှိပါဗျာမြားနာနေသေးလားဒီတစ်လုံးမှရှော့ရင်ပေးချာမရှိတော့ဘူးရင်းနေပလားဒီတစ်လုံးမှရှော့လို့ရင်ရှုစရာကမရှိတော့ဘူးအဲ့ဒီဒုလုံးထဲမှာဘာသစ္စာသာရှိ။အဲဒုက္ခသစ္စာသာရှိတော့ဖြစ်မှုပြတ်မှုဘာသစ္စာလဲ။ဒုက္ခသစ္စာ။အဲဒါကြောင့်ဝေဒနာတွေ့တယ်ဆိုရင်လည်းခင်ဗျားတို့ဖြစ်တဲ့ဒုက္ခသစ္စာမေ့အောင်ရှုလိုက်။သိရှုတာလည်းနောက်ဆုံးမိတ်တိနေကြတော့ဘာတွေ့ရ။ဖြစ်တဲ့ဒုက္ခသစ္စာတော့မတွေ့ဘူးလား။အဲဒီဒုက္ခသစ္စာတလုံးကိုသာတဲ့ဝိပဿနာမဲ့နဲ့ရှုနေပါ။ပြန်လာခိုင်းတာဖြင့်ဒကာဓမ္မတို့ခမရာတို့ပုထုဇဉ်တွေလားရိယာတွေလားလို့မေးပြန်ပုထုဇဉ်တွေဘုရားလို့ဖြေဘူးဒကာဓမ္မတို့ဘယ်လိုဖြေကြပုထုဇဉ်တွေရိယာတွေလားပုထုဇဉ်တွေလားပုထုဇဉ်သာနာမှာအရိယာစိတ်များပေါ်ပါပုထုဇဉ်သာနာအရိယာစိတ်များမပေါ်ဘူးဆိုတာသိကြလားဒါဖြင့်ပုထုဇဉ်သာနာမှာပေါ်တဲ့စိတ်ကိုဥဒ္ဒဇဉ်ညာနဲ့ရှုဥဒ္ဒဇဉ်ကံနာပေါ်တဲ့စိတ်ကိုဥဒ္ဒဇဉ်ညာနဲ့ရှုပါဒါပြန်ဘယ်တရားရှုရမှာလဲမမေးနဲ့လားမေးလို့လူသေးလားဥဒ္ဒဇဉ်ကံနာပေါ်တဲ့စိတ်ကိုဥဒ္ဒဇဉ်ညာနဲ့ရှုပါဥပါဟုသဘောကျလားမှန်ပါဘူးအဲဥဇာရင်တို့ကဥဒ္ဒဇဉ်ကံနာပေါ်တဲ့စိတ်ကိုဥဒ္ဒဇဉ်ညာနဲ့ရှုပါကောင်းပြီရှုပါများတော့ဥဒ္ဒဇဉ်ညာလေးဒဂါရမတို့အရိယာဉာဏ်တို့တက်မတက်တက်ရမှာမဟုတ်လားအဲ့ဒါကရှုမှတက်မှာမရှုရင်မတက်ပါဘူးသဘောပါကြဒါင်းဒါဖြင့်ခမရတို့သာနာမှာစားကျင်တဲ့စိတ်ကလေးပေါ်လာလဲနောက်ကပုရိသဉာဏ်နဲ့အော်ဒီတရားတွေဖြစ်တဲ့ဒုက္ခသစ္စာပါလားလို့ရှုအိတ်ကျင်တဲ့စိတ်ကလေးပေါ်လာရင်ရောပွားကျင်တဲ့စိတ်ကလေးပေါ်လာရင်ရှင်းမလားအဲလက်ကလေးနောက်ကျင်တဲ့စိတ်ကလေးပေါ်လာရင်လက်ကလေးချကျင်တဲ့စိတ်ကလေးပေါ်လာတယ်။အဲပုရိသဉ္ဇောင်းနာဒီစိတ်တွေကနားနေဥမာလား။မနာတော့ညာလိုက်။မနာပါဘူး။သဘောကျ။မနာတော့ဘာလို့ကညာလိုက်တဲ့အခါကျလို့ချင်းဖြင့်ညာဒီမက္ခဗြဟ္မစရိယချင်းညာဒီပါပါလေ။မက္ခဗြဟ္မစရိယ။သဘောကျ။ဒါဖြင့်ဖြစ်ပြဲရှေ့ကဖြစ်ပြဲနောက်ကမက်ဆိုတာအဲ့ဒီပါဠိတော်ကလာတာ။ဒီကဖြစ်ပြေဒါမဲ့မဲ့ကဇမစရိယရှင်းမယ်ရှင်းမလားမဲ့ပါပါလိမ့်မဲ့ကဇမစရိယရှင်းဒါပြင်းဒကာဓမ္မတို့အရိယာတွေမွေးလာတာတော်ရှားလို့ဘုရုဇဉ်ကတက်တာကြီးပဲဆိုတာသိကြလားဟာဒါပြင်းဒကာဓမ္မတို့ဘုရုဇဉ်သန္တန်ပါစိတ်တွေပေါ်ပါလိမ့်ဘုရုဇဉ်စိတ်ကဒကာဓမ္မတို့ဘုရားရှင်သဘောနဲ့လူကျင်တယ်အဲ့ဒီလူတဲ့စိတ်ဖြစ်တဲ့ရှင်ဘုရားရှင်စိတ်ဘုရားရှင်သဘောနဲ့အိတ်ကပေါ်လာရင်နော်အိတ်ကဖြစ်ပြည့်ရှု
ဘုရားကျန်တဘာမှာမလွန်နိုင်လို့မိတ်ဆွေရပေါ်လာရင်ဘုရားကျန်တဘာမှာမပေါ်လာရင်ဘုံဘွားလေးဆူတောင်းနေတယ်ဆိုပြန်ရောတောင်းတဲ့စိတ်ဖြစ်ဖြစ်ရှိတောင်းတဲ့စိတ်ဖြစ်ဖြစ်ရှိလိုက်တော့ဆူတောင်းတဲ့တဏှာလေးရတာတဏှာချုပ်မသွားဘူးလားတဏှာချုပ်တော့ဥပါဒဏ်ကရောကံနေရောအဲ့ဒီလိုကြတော့ဘုဘကနာနောက်ကလိုက်လို့ရှိရင်တောင်းတဲ့ဆူတောင်းမှခင်ဗျားတို့ဝိဝတ္တဖြစ်ရင်းမြူလာတောင်းတဲ့ဆူတောင်းပါဖြစ်သွားဘူးမာဘိသာတောင်ပြင်ရမာဘိသာတောင်ပြင်နိုင်တယ်ဆိုတာမေတ္တာဗိမာစရိယအကျင့်အလင်းဤဟူသောတရားကြောင့်ရတာဆိုတာသိချာလားဒါဖြင့်ဒကာရမတို့ဘယ်အကျွတ်မှာတော့ဖရာလို့ဒီတရားပွဲမှာမိမ့်မှန်ညာရှိသေးဘုရားဘုရားစံသနာ ဥဒ္ဒေရိပ်ပေါ်တာဥဒ္ဒေဉာဏ်နဲ့သာရှုအဲ့ဒါစိတ်ဓာတ်ဥပဒနာဥဒ္ဒေဉာဏ်နဲ့ရှုလိုက်တဲ့အခါကျတော့ဘာဥပဒနာဖြစ်သွားစိတ်ဓာတ်ဥပဒနာဖြစ်သွားတော့ဟုတ်စိတ်ဓာတ်ဥပဒနာစိတ်တွေ့တာဖြစ်ပြတွေ့ဖြစ်ပြပါသစ္စာဟောဓမ္မဥပဒနာလည်းပေါ်ဝင်သွားဓမ္မဥပဒနာလည်းမတော့ဘူးလားဒါဖြင့်သစ္စာသိတဲ့ဉာဏ်ရတယ်ဖြစ်ပါဗျာ သစ္စာသိတဲ့ဉာဏ်ရလို့ရှင်းဖြင့်အာလောကဥဒ္ဒဘာရီအာလောကအလင်းသည်ဥဒ္ဒဘာရီဖြစ်ပေါ်လာ၏ဒကာရမတွေမောင်းနေရတာပြီးပါရပါလိမ့်ဩနေရကြိုက်တာနေရကြိုက်တာဒကာရမတို့အမောင်းနေရတာပြီးပါရပါလိမ့်အာလောကဥဒ္ဒဘာရီဟုတ်ဘယ်နဲ့ကြောင့် ဖြစ်တဲ့တည်းကိုရှုနိုင်ပါလိမ့်မလဲလို့ရှေးကဖြစ်ပြည့်ရှိနေရတော့လည်းဖြစ်ပြည့်သိရတယ်။ဘာကြောင့်မသိကြုံဆိုတော့အဝိဇ္ဇာလူကြီးကွယ်နေ။အဝိဇ္ဇာမောင်တတ်ကြီးကွယ်နေ။ဖြစ်ပြည့်တွေ့တယ်ဆိုတဲ့အဒီမောင်တတ်ကြီးရှိသေးရဲ့။မောင်တတ်မရှိတော့ညာနဲ့ကထိုးရလာဘူးလား။အဲညာနဲ့ကထိုးရလာတဲ့ခါကျတော့အာလောကဥဒ္ဒဘာရီရှင်းကြ။ရှင်းပါလေ။ အာလောကအလင်းဒီဥဒ္ဒဘာရီပေါ်လာ၏မက္ခဗြဟ္မာစရိယချင်းကျင့်လိုက်တာဒကာရမတို့ဘာဖြစ်လာပါလိမ့်အဲငကိုယ်တော့ငါမွေးတော့ငါဘယ်ရလာခဲ့ပါလိမ့်အဲယခုဘာရပါလိမ့်ဒီအလင်းရလို့ရှင်မပူပါနဲ့တော့ဘုရားတစုမှဒီအလင်းတခါပေးနေဘုရားတစုမှတခါပေးတာနော်သဘောကျလား ဒီလင်းလေးမှာလွဲသွားရင်ပြန်ကိုကျိုးအကြီးကျယ်နေဘုံမဆုံနိုင်ဘူးလားအဲ့ဒါကြောင့်ရှင်းဥစွာဖြစ်ပြပါသစ္စာပြုတာကမေတ္တာသစ္စာကိုလောကီမေတ္တာသစ္စာလို့ခေါ်တယ်လောကီမေတ္တာသစ္စာဆိုတာမဲ့ခင်၅ပါးလောကီမေတ္တာသစ္စာဆိုတာကဘုရားလဲသူဆိုင်တဲ့အာလောကသူရတာပဲလို့ဆိုကြပါ ကျေလို့ဖြစ်ပြခန္ဓာကိုယ်ထဲမှာအနိစ္စတွေရှိနေ냐တော့လေမြင်မိကြပါရဲ့မမြင်တာပေါင်းခန်းနေလို့ဘာမှောင်ပါလိမ့်မလို့မေးတော့ကဲအခုတော့ဖြစ်တဲ့တွေ့ပြီဗျာလို့ဆိုတော့အမှောင်ရှိသေးရဲ့ဒါဖြင့်ဖြစ်ပြသေးတဲ့ဉာဏ်ဒီအာလောကဥဒ္ဒဘာရီအာလောကအလင်းရောင်ဒီဥဒ္ဒဘာရီမိမိဉာဏ်ထဲမှာမိမိဝန်းနဲ့ပေါ်လာပြီဗျာမိမိခန္ဓာကိုမိမိသိပါပြီဗျာ ဒုက္ခသစ္စာခန္ဓာကိုဒုက္ခသစ္စာလို့သိပြီဗျအရင်တော့ကလူ့ဘဝအင်္ဂါရပဲလို့အောင်းမလို့သိဖြစ်နေတာဗျအခုတော့ပြန်လူ့ဘဝဒီကားလို့ရှင်ဒုက္ခသစ္စာမှန်သိပြီဗျတပည့်တော်လင်းပြီမလင်းသေးဘူးလားဒါကြောင့်ဒကာရမတွေဖြစ်ပြသေးပါသစ္စာသိတာလေအဲအမောင်းတွေကလာ냐တော့လေဒကာရမတွေအလင်းရတာ ရှင်းမင်းတော့ခဲဒီဒုက္ခသစ္စာကိုခမည်းတော်စီအခုတော့ပြန်ဒုက္ခသစ္စာလို့သာသိသေးတယ်ဒုက္ခသစ္စာမမောင်းဘူးဆက်ရှုပါဘုရားဆက်ရှုပါဒကာရမတို့ပေါ်တဲ့စိတ်တွေဖြစ်တဲ့ရှုနေအဲပေါ်တဲ့စိတ်တွေဖြစ်တဲ့ရှိတာစိတ်နဲ့ကွာဖြစ်တဲ့ရုပ်တွေပါရောမသေးဘူးလားရောသေးတော့ကိုယ်မသာတွေကိုမမြင်ရပါဘူးအဲကိုယ်မသာကပါသစ္စာကိုယ်မသာကိုမောင်းလာတာကပါပါလေ မက္ခသစ္စာကိုမသာရကိုမသာရကိုမြင်နေရလို့မုန်းနေတာက
तो बोल जा जा ओ को मजा को मोंगा जा रे ना मचान ये ना बोल या जाना रे ना मचान ये ना हूँ बीवा रे ना मचान ये ना हूँ तो मचान है वो मचान है जी तो मचान कुछ हो जाओ ना भी आ बारे इसे रे ना मचान ये नहीं है जी भी ऊपर ना कुछ हो जाओ जमाजी भी आ बारे इसे रे जमा का जमा मजा मचान ये नहीं है ऐसा मजा आती माँ मजा रहा हो दे मजा आती माँ ကျောင်းတရားတော်မှာဒီကိုခန္ဓာဖြစ်တဲ့ကိုမသာကိုသိအောင်လောက်ပါဆိုတာလေးစားစွာနဲ့ဟောနေတယ်မဟောရဘူးလားဟောရပါဗျာအောင်ဒီဒါဖြင့်မြန်မာများတော့ကိုမသာကြီးခဏခဏကိုသေးနေတာမြင်တော့မမုန်းဘူးကဲမုန်းနေညာရှိပြီနေညာတော့လဲဆက်ရပြီးတာရှိပါမုန်းပါများတော့ပေါင်းကျင်သင်ကျင်ရကျင်ဆိုတဲ့ဒီခန္ဓာကြီးပေါ်၌လာလေးရ မလာတော့ကြရသေးကြလားအဲ့ဒီကဲတော့ဒါဒုက္ခအစ်မှန်သိပြီမသာအစ်မရဏံပိဒုက္ခသစ္စာလို့သိပြီမရဏံပိခဏခဏသိနေတာလေဒုက္ခသစ္စာဒုက္ခသစ္စာပဲလို့မသိဘူးလားသိပါဘူးဆိုလဲလို့သိတဲ့ခါကျတော့ဒုက္ခသစ္စာအစ်မသိသေးဘူးလားသိပါဘူးအဲမင်းနဲ့တော့ဒီဘဝသေကန်းရှင်ကဖြတ်တော်မယ်ဆိုတဲ့ညာမလာသေးဘူးလားလာတဲ့အချိန်မှာသေကန်းရှင်ကဖြတ်တော်မယ်ဆိုတဲ့ညာလည်းလာပါရောမသာပြောက်မသာပြောက်တော့ဘူး မနာပိဒုက္ခသစ္စာကြောက်သွားတော့အမတန်ပိဒုက္ခသစ္စာပေါ်လာအမတန်ပိမသေးရဖြစ်တဲ့နိဗ္ဗာန်တည်းဒီဒုက္ခသစ္စာဒုက္ခသစ္စာပဲလို့ရှင်းနာပေါ်လာရှင်းနာမသေးတာကဘာသစ္စာနိရောဓသစ္စာမသေးတာမြင်တာကသဘောကျဒီခါမှာကိုယ်အသေးလွတ်ပြီးတော့ကိုယ့်အကိုသိတာကပြစ္ဆေခဏညာဘုံညာပြစ္ဆေခဏညာ ရေးမိကြတာဒါဖြင့်ကိုယ့်အသေးကိုမြင်တာဒီတရားဓမ္မအလင်းရတဲ့ပုဂ္ဂိုလ်ကိုမြင်တာအလင်းမရတဲ့ပုဂ္ဂိုလ်မှမမြင်ပါဘူးအလင်းမရတဲ့ပုဂ္ဂိုလ်မှအခုချက်ချင်းသိနေတာလည်းမသိဘူးသူများကသုတ်တာပို့လိုက်တဲ့ခန္ဓာကြီးနဲ့ကိုယ်သေးတာကိုသိရတာသိပါဘူးသူများထားတာတော့မသိတော့ဘူးကိုယ်သေးတော့မယ်ဆိုတာသိတယ်ကိုယ်သေးတော့ကိုယ်သိသေးတယ်ဘယ်တော့မှကိုယ့်အသေးကိုမမြင်ဘူးလားရနေ့အလင်းရတယ
ยาจูจาเมซุโลชิ่งดะการะมะอะเตซุงน่ะปะกัวนอกอะเตด้วยเนี่ยสิเด้อะล่ะไม่บังเบ้ซะละบ่ล่ะนะเพิ่นชื่อน่ะอะเตซุงน่ะล่ะบาติสาอะเตซุงน่ะเนี่ยน่ะล่ะนอกอะเตเตช้องนี่มะล่ะล่ะตะมุเนี่ยชุบนอกเตช้องนี่มะล่ะล่ะเตช้องนี่มะล่ะล่ะเตียาแท้มาบ่ได้หรอ นิยอราติสสาสรแล้วบ่จ้ะดาเพิ่นชื่อนิยอราติสสาก็ขันธ์4ดงช่วยอ่ะแต่ขันธ์4ดงตุ้ยอ่ะได้ตอกบาริเตตะนิพพานเลขันธ์4ใสยิ้มมายามะนิพพานก็อนุปาริเตตะนิพพานสรบ่ล่ะครับดาเพิ่นหลุไม้น่ะหลุไหลมาดะการะมะรู้บ่ทุเรสรบ่ได้หลุไม้ก็อ่อมองแล้วล่ะพี่อ่อมองแล้วมาอ่อมองแล้วตัวอ่ะอเสยก็ล่ะพี่ ဒုက္ခတွေကလာပြီဒုက္ခတွေကလာပြီဖယ်သွားပါလေအလင်းသွားအသေးတွေကလာပြီဖယ်သွားပါလေဒုက္ခတွေကလာပြီဒုက္ခတွေရမသွားဘူးလားအဲ့ဒီလိုထူးခြားတယ်ဆိုတာဥပဒနာညာမဉ္ဇဉ်ဇဂိုးဆိုတာသေချာမှတ်ပါခင်ဗျာလားအဲ့ဒီနေ့ဒီရင်သွားကြ